Hallelujah ကျွန်တော်ဒီနေ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့ Prophet Su Jesus ဖြစ်ပါတယ် Prophet Su Jesus ဒီနောက်ဆုံးသောကာလမှာအသုံးပြုဖို့အတွက်ကျွန်တော်တို့ဟာစကားတွေနဲ့ပဲဘုရားရဲ့နိုင်ငံတော်ကိုလှုပ်ဆောင်လို့မရတော့ဘူးကျွန်တော်တို့ဘုရားရဲ့နိုင်ငံတော်ကိုတကိုးနဲ့လှုပ်ဆောင်မှုလို့တယ်ဘုရားသခင်ရဲ့နိုင်ငံတော်သည်စကား၌မတီးတကိုး၌သာတီးတယ်လို့ပြောတယ်နော်စကလုံးတွေတာဝန်ဝတ္တရားအရာအလုသဘောလုံးနေတာတွေမဟုတ်ဘူးအေးဝင်ကလေးတရားဘုရားရှင်ရဲ့တကိုးနဲ့တသက်ခံရမယ်ယေရှုခရစ်တော်ကပြောပြီးသားဘုရားသခင်ရဲ့နိုင်ငံတော်ကတကိုးနဲ့တည်ခြင်းကိုမမြင်မီတဲ့ဘာနဲ့တည်ပါလဲတကိုးနဲ့တည်တာငါဒီဘုရားသခင်ကြီးဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သည်မှန်းလင်အကယ်စင်စစ်ဘုရားသခင်ကြီးနိုင်ငံတော်တည်ခြင်းရောက်ပြီတကိုးပဲတကိုးလိုအပ်တယ်အားလုံးကျွန်တော်လည်းပြောကြည့်အောင်တကိုးလိုအပ်တယ်ကိုပြောကြည့်အောင်ငါတကိုးလိုအပ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့အားလုံးဟာပါဝါလိုအပ်တယ်တမန်တော်ရှင်ပေါလုရဲ့ခရီးစဉ်တွေကိုကြည့်လိုက်တဲ့အခါမှာပေါလုခရီးစဉ်တွေအကုန်လုံးကပါဝါနဲ့ပဲသွားခဲ့တာကျွန်တော်လည်းအတူနှုတ်ကပတ်တော်ကိုအားလုံးအတူတူကြည့်ရအောင်တမန်တော်ဝိထုအခန်းကြီး1တမန်တော်ဝိထုအခန်းကြီး1အငယ်19မှာဟောဘူးသောအချက်ကနောင်ကာလ၌လူမျိုးတကာတို့ပေါ်သောငါ၏ဝိညာဉ်ကိုငါသွန်းလောင်းမည်သင်တို့၏သားသမီးတို့သည်ပရောဖက်ဉာဏ်နဲ့ဟောရကြလိမ့်မည်အသက်ငယ်သောသူတို့သည်ဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်အသက်ကြီးသောသူတို့သည်လည်းနမိတ်အိမ်မက်တို့ကိုမြင်မက်ရကြလိမ့်မည်ထိုကာလ၌ငါ၏အမှုကိုဆောင်ရွက်တော်ယောက်ျားမိန်းမတို့အပေါ်သို့ငါ၏ဝိညာဉ်ကိုငါသွန်းလောင်း၏သူတို့သည်ပရောဖက်ညံနှင့်ဟောပြောရကြလိမ့်မည်တင့်ပေါ်မှာဒီနေ့အဲ့ဒီဆုကျေးဇူးတက်ရောက်ပါစေနောင်ကာလ၌လို့ပြောတယ်အငယ်စက်ခွန်အတိဘယ်ကနောက်ဆုံးသောကာလလို့ပြောချင်တာ last day ပေါ့နော် in the last day လို့ပြောတဲ့အတွက်နောက်ဆုံးသောကာလကျွန်တော်တို့ခုအားလုံးအမြဲကြားတယ်နောက်ဆုံးသောကာလနောက်ဆုံးသောကာလနောက်ဆုံးသောကာလအဲ့ဒီနောက်ဆုံးသောကာလမှာဘုရားဘာလို့မှာလဲလူမျိုးတကာတို့အပေါ်သို့ငါ့ဝိညာဉ်ကသွန်းလောင်းမယ်အဲ့ဒီဝိညာဉ်တော်သွန်းလောင်းနေတဲ့ကာလမှာဘာဖြစ်မှာလဲသင်တို့ရဲ့သားသမီးဆိုတာအဲ့ဒီ generationဒီနောက်ဆုံးသောကာလ generation ကိုပြောတာသင်တို့ရဲ့သားသမီးတို့ဒီဆိုတော့အဲ့ဒီ generation ကိုပြောတာအဲ့ဒီ generation ကဘာဖြစ်မှာလဲ prophet ညံနေတဲ့တရားဟောကြားလိမ့်မည် prophet ညံနေတရားဟောကြားလိမ့်မည်ကျွန်တော်တို့ဘယ်နီးလန်းနဲ့ပဲတရားဟောဟောအားလုံးဘုရားအဖျားသခင်ရဲ့မဆာခြင်းနဲ့ဘုရားကောင်းမြတ်ခြင်းဖြစ်တယ်ယေရှုတော်ကြီးမွန်းတယ်ဒီအရာကိုကျွန်တော်တို့ honor လုပ်တယ် respect ပေးတယ်ဒါပေမဲ့နောက်ဆုံးသောကာလမှာလာမယ့်နောက်ထပ် preaching ပုံစံတစ်ခုရှိတယ်။နောက်ဆုံးသောကာလမှာလာမယ့်အမှုတော်ဆောင်တစ်ဖွဲ့ရှိလိမ့်မယ်။အဲ့ဒီ group တွေကဒီထဲမှာပါနေပြီ။ hallelujah အဲ့ဒီအဖွဲ့တွေကဘာလုပ်မှာလဲ they shall prophesy သူတို့ကဘာလုပ်ကြမှာလဲ prophesy လုပ်မှာ prophet ပြုကြမှာသူတို့တွေကဘာတွေဖြစ်ကြမှာလဲဆိုလို့ရှိရင်နမိတ်တွေကိုမြင်ရကြလိမ့်မယ်။ဗျာဒိတ်ယူပါယုံတွေကိုသူတို့ကမြင်ရကြလိမ့်မယ်။နောက်ဆုံးသောကာလမှာလာမယ့် anointing ကဘာခေါ်လဲဆိုတော့ prophet anointing ဖြစ်တယ်prophet anointing ဒီနေ့ကျွန်တော်ရေခေါင်းစဉ်ဒီ prophet ဆုကျေးဇူး prophet ဗိသိက်ခြင်းအဲ့ဒီဗိသိက်ကဘယ်လိုဗိသိက်လဲဆိုမြင်တွေ့တဲ့ဗိသိက်မြင်တွေ့တဲ့ဗိသိက် hallelujah မြင်တွေ့တဲ့ဗိသိက်ပြောကြည့်အောင်မြင်တွေ့တဲ့ဗိသိက်ဟာလုံးမြင်ကြတယ်အဖျားသခင်ဟာနောက်ဆုံးသောကာလမှာသူစေလွတ်မဲ့ဗိသိက်ကြတော့ကျွန်တော်တို့ထင်တာလူမျိုးပေါင်းတို့ကနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုဟောရမယ်တို့ပြီးမှအဆုံးသည်ဖြစ်လက်တန်းလို့ပြောတဲ့အတွက်ဩနောက်ဆုံးသောကာလမှာဧဝံဂေလိဗိသိက်များစေလွတ်မှာလားလွတ်မှာစိတ်သိကြတယ်ဧဝံဂေလိကတော့လူတိုင်းကိုဟောခိုင်းပြီးသားအရင်တည်းကလည်းဟောခိုင်းပြီးသားအမေနောက်ဆုံးသောကာလမှာသူတီးတန့် separate လုပ်ထားတဲ့ special anointing ရှိတယ်အဲ့ဒီ anointing ကစာငတ်တဲ့သူတိုင်းရနိုင်တယ်လိုချင်တဲ့သူတိုင်းရနိုင်တယ်ဖခင်တို့အသက်ရှင်မဲ့သူတိုင်းရနိုင်တယ်အဲ့ဒီဘိသိက်က prophet ဘိသိက် prophet ဘိသိက်မှာမှသူကဗျာဒိတ်ယူပါယုံတွေကိုမြင်ရတဲ့ဘိသိက်အိမ်မက်အနတ်တွေကိုမြင်ရတဲ့ဘိသိက်အိမ်မက်ယူပါယုံတွေကိုမြင်တွေ့ရတဲ့ဘိသိက်ဘုရားရှင်အဲ့ဒီဘိသိက်ကိုနောက်ဆုံးသောကာလမှာသူသွန်လောင်းခြင်းတယ်အဲ့တော့နောက်ဆုံးသောကာလမှာသူပြန်စေလွတ်မယ်လို့ပြောတဲ့သူတွေကဘယ်သူတွေလဲ prophet Elijah Elijah ကိုငါဘာလုပ်မလဲနောက်ကာလမှာငါဘာပြန်လုပ်မလဲ prophet Elijah ကိုသင်တို့ရှိရတော့ငါစေလွတ်မယ်အဲ့ဒီ prophet ကအဘနဲ့တားတို့ကိုပြန်လဲတင့်တင့်စေမယ်။ဘာပြန်လွတ်မှာလဲ prophet ပြန်လွတ်မှာ။ပ
prophet ဖိတ်သိမ်းကအမြဲတမ်းသူကယေရှုမကြွခင်လာတဲ့ဖိတ်သိမ်းယေရှုခရစ်တော်ရဲ့ပထမအချိန်ကြွလာခြင်းမတိုင်ခင်တုန်းကဘယ်သူလာလဲဆိုတော့ဗတ္တိဇံဆရာယောဟန်လာတယ်အဲ့ဒီဗတ္တိဇံဆရာယောဟန်ကဘယ်သူဝိညာဉ်နဲ့ပြည့်ဝလဲဆိုတော့အေလိယရဲ့စိတ်ဝိညာဉ်တကိုယ်နဲ့ပြည့်ဝတယ်ဘယ်အချိန်မှာတည်းကပြည့်ဝလဲဆိုတော့အမိဝမ်းထဲမှာတည်းကပြည့်ဝတယ်ဘာဖိတ်သိမ်းလဲ prophet ဖိတ်သိမ်းနောက်ဆုံးသောကာလမှာလဲယေရှုခရစ်တော်ပြန်မလာခင်မှာဘာလို့ပြန်စိတ်လွတ်မှာလဲနောင်ကာလ၌လူမျိုးတကာတို့ပေါ်တော့ငါ့ဝိညာဉ်ကိုငါတော်လောင်းမယ်သင်တို့ဒီသားတပီးတော့ဒီ prophet ဉာဏ်နဲ့ဟောကြားလိုက်မယ်ဘာဖိတ်သိမ်းကိုတော်လောင်းမှာလဲ prophet ဖိတ်သိမ်းကိုဘုရားရှင်တော်လောင်းမှာအာမင်ကျောင်းပရိုဖက်ပြုခြင်းယူပါယုံမြင်ခြင်းအရာအခသိန်းဟာသူဟာ life style ဖြစ်ပါတယ်သူဟာ life style ဖြစ်တယ်ဖခင်ညီကြီးမှငါအမှုတစ်ခုခုမပြုခင်ငါပရိုဖက်တွေကိုငါအမြဲတမ်းကြိုပြောတယ်လို့ပြောတယ်ဖခင်ဘာပြန်လုပ်လဲပရိုဖက်တွေ ਨੇ အမြဲတမ်းလက်တွဲပြီးသူလုပ်တယ်ယနေ့ကဘာမှာဖြစ်ပြက်နေတဲ့အရာတွေအားလုံးဟာဖခင်သခင်ကအမြဲတမ်းသူ့လူတွေကိုတော့ကြိုပြောပြီးသားတယ်ဘုရားရှင်ဘုရားသခင်ကကဘာကြီးကိုဒီ2021ဟာလူတိုင်းကတော့ကောင်းဖို့ပဲမျှော်လင့်ကြတယ်ဘယ်သူမှ negative တွေမမျှော်လင့်အားလုံးက positive ပဲမျှော်လင့်တယ်ကျွန်တော်ကျမ်းစာဥကလည်းကျွန်တော်ကျမ်းစာဥက negative တွေရေးတဲ့စာဥ positive တွေရေးတဲ့စာဥမဟုတ်ဘူးကျွန်တော်ကျမ်းစာဥက truth ဖြစ်တယ်တမာတရားထဲမှာသေးချင်းပါတယ်ပြိုလဲချင်းပါတယ်အင်ပါရာတွေကျသွားချင်းပါတယ်ဆုံးရှုံးချင်းတွေပါတယ်ကောင်းကြီးရတာတွေပါတယ်အမင်္ဂလာတွေလည်းပါအဲ့ဒါ true ပဲဟာဒီကာလမှာစိတ်တက်ကြတယ်ဆရာကြီး negative တွေမပြောပါနဲ့ဟာဒီကာလမှာစိတ်တက်ကြတယ်ဟိုဟာတွေမပြောပါနဲ့သူ့ရဲ့တမန်တော်ကသူ့တမန်တော်ပဲယေရှုကတပည့်တော်တွေကိုမပြောလဲတပည့်တော်တွေကကိုတော့ပြန်ကြွလာခင်ဒီမှာဖြစ်မှာပါလေတဲ့ငါကြွလာခင်ဒီကျမင်းတို့အခုမြင်တဲ့ယေရုရှလင်ဗိမာန်တော်ကပြိုလဲလိမ့်မယ်အဲ့ဒါကြတော့ယေရှုခရစ်တော်မကြွခင်ကတည်းကဘယ်မှာဖြစ်တာလဲဆိုတော့ကိုရောကြွလာမယ်ဆိုတဲ့ပုံနမိတစ်ခုခုပြောပါဆိုယေရှုကဘာပြောလဲဆိုတော့မကြခင်မှာဒီယေရုရှလင်ဗိမာန်တော်ကြီးပြိုလဲတကယ်ပြိုလဲသွားတယ်တကယ်ပြိုကျသွားတယ်ဒါ negative လားယေရှုက negative တွေပြောတာမဟုတ်ယေရှုက truth ဆိုတဲ့တမန်တော်မတကယ်ဖြစ်လာမယ့်အရာတွေကိုယေရှုပြောတာပါနော်ဒါကြောင့်ကျွန်တော်တစ်ခါမှာ prophet ပြုခြင်းဆိုတဲ့အခါမှာတချို့ကဘောင်ခတ်ခြင်းတယ်ကျွန်တော်လည်းဘောင်ခတ်လို့မရမကြခင်မှာကဘာကြီးမှာရောက်လာမှာပါလေ2022မှာ2022 not the restoration of financial 2022ကလာမယ့်2022ကသင်တို့မြင်တွေ့ရမှာငွေကြေးဆိုင်ရာ restoration ကိုမြင်တွေ့ရမှာလုံးဝမဟုတ် economic recession ကိုမြင်တွေ့ရလိမ့်မယ်2022က2021မှာလည်းတွေ့နေရတယ်ဒါပေမဲ့22ကပြိုလဲလိမ့်မယ်ကဘာမှာပြိုလဲလိမ့်မယ်ကဘာရဲ့စီးပွားတွေရိုက်ခတ်ခံရလိမ့်မယ်2022မှာ2021မှာလည်းဘုရားကျွန်တော်ကြိုပြောတယ် bankrupt ဖြစ်မယ်လို့ပြောတယ်အခု bankrupt ဖြစ်ကုန်မယ်ကျွန်တော်ပြောလို့ဖြစ်သွားလားမဟုတ်ဘုရားတခင်ကဖြစ်မဲ့ဟာတွေကျွန်တော်တို့ပြောတာဆရာပြောလိုက်တာ negative တွေမပြောနဲ့တော့ပြောရင်အကုန်ဖြစ်ကုန်မယ်တော့ကျွန်တော်ကပြောလို့ဖြစ်သွားမှာမဟုတ်ဘုရားတခင်ကကျွန်တော်တို့ပြောတာဖြစ်တော့မဲ့ဟာတွေတော့ကြိုပြောတာကျွန်တော်တို့ကသတင်းမီဒီယာတွေထဲပုံမြန်တင်ဘွားမှာအများတန်း prophetic channel နဲ့သင်ဟာကျွန်းလင်းလောက်ထားဖို့လိုတယ် prophecy တွေနဲ့အများတန်း link လောက်ထားဖို့လိုတယ်မဟုတ်ရင်သင်ဟာလုတ်တော့လုတ်တယ်စီးပွားလုတ်တော့လုတ်တယ်ဒါပေမဲ့ဖျားအတန်မကြားတဲ့အခါမှာစီးပွားရိုင်သွားလိမ့်မယ်လုတ်တော့လုတ်တယ်ဖျားနဲ့ covenant မလုပ်တဲ့အခါမှာအကုန်ရိုင်လဲကုန်လိမ့်မယ်ကြောင့်ဘဝမှာဘာအရေးကြီးလဲ prophet ဘိတ်တိတ်အရေးကြီးတယ်ဖျားအတန်ကြားခြင်းတိတ်အရေးကြီးတယ်သင်တို့အတ္တဟာဖျားနဲ့သွားတက်ဖို့အတွက်ဖျားအတန်ကြားဖို့အတွက်တိတ်အရေးကြီးပြီးတော့ဖျားအတန်ဘလို့ကြားမလဲသင်ရမယ့်အချိန်ရောက်လာပြီဖျားအတန်ကိုယ်တိုင်ကြားတက်ဖို့အတွက်သင်ယူရမယ့်အချိန်ရောက်လာပြီဖျားရှင်ကဘယ်ဘာကိုပြောတာလဲနောင်ကာလ၌ငါကျွန် prophet နဲ့ငါအလုပ်လုပ်မယ်ငါနောင်ကာလ၌ငါကျွန် Joshua အင်းနဲ့ငါအလုပ်လုပ်မယ်လို့ဖျားမပြောဘူးနောင်ကာလ၌ဒီ generation တွေနောက်ဆုံးသော last day generation တွေဒီ prophet ညံနဲ့ဟောကြားလိုက်မယ်အတိတ်တွေကနောက်ဆုံးသောကာလမှာဖျားဘလို့ train လဲဆိုတော့လူတွေအားလုံးသူ့အတန်ကြားတက်ဖို့တဲ့ဖျား train မယ် hallelujah hallelujah ဖျားသင်တို့အားလုံးသူ့အတန်ကြားစေခြင်းတယ်ဖြစ်လာတော့မယ့်အရာတွေအားလုံးသူ့မြင်စေခြင်းတယ် amen ဖျားရှင်နောက်ဆုံးသောကာလမှာ prophecy ဘိသိက်ကိုဖျားသွန်လောင်းမယ်နောက်ကာလမှာလည်းဘေးတိုင်း9နှစ်အတွင်းမှာလည်းပထမ3နှစ်ခွဲမှာလည်း prophet 2ပါးလာလိမ့်မယ်။အဲ့ prophet 2ပါးကိုတသိခံ2ပါးလို့ဗျာဒိတ်7မှာရေးထားတယ်။တသိခံ2ပါးကဘာဖြစ်မလဲ။အေလိယနဲ့အေနောက်ဖြစ်လိမ့်မယ်။တချို့ကမောရှိလို့ပြောတယ်။ကျွန်တော်အေနောက်လို့လက်ခံတယ်။ဘ
ောက်လို့ဆိုမောရှိအေလီယာနဲ့အေနောက်ကမသေးသေးဘူးမောရှိကသေပြီးသားဒါမဲ့လဲမောရှိနဲ့အေလီယာကယေရှုရှိကိုလာတော့ကယေရှုနဲ့ယေရှုလာတော့ကယေရှုနဲ့လာပြီးတွေ့ဘူးတယ်တောင်ပေါ်မှာဒါမဲ့မောရှိကတော့သေဘူးတယ်ဒါမဲ့အေလီယာအေနောက်ကနှစ်ယောက်စလုံးကအရှင်လက်လက်ကောင်းကြီးရောက်သွားတယ်သူတို့နှစ်ယောက်ကတခါမသေးရသေးဘူးအဲ့ prophet နှစ်ပါအသက်ခံရတယ်လို့ဗျာဒိတ်စတစ်မှာရေးထားတယ် antichrist ရဲ့လက်ချက်နဲ့အဒီ prophet နှစ်ပါအပေါ်မှာရှိတဲ့ဗိသိက်ကပါတယ်ဒါပဲ spirit of prophecy သူတို့တွေဟာသူတို့ရောက်လာရင် prophet ပြုတ်တယ်သူတို့ရောက်လာရင်ခရစ်တော်ပြန်ကြွားတော့မယ်ဆိုတော့ prophet ပြုတ်တယ်ဘုရားနောက်ဆုံးသောကာလကြီးဘာဗိသိက်နဲ့ချိန်ဆက်လဲ prophet ဗိသိက်နဲ့ပဲချိန်ဆက်တယ်ဘာဗိသိက်လဲဖျားအတန်ကြားတယ်ဗိသိက်ချင်းဖျားရဲ့နှုတ်ကပတ်တော်ဖျားရဲ့အတန်တော်ကိုမြင်တွေ့ကြားနိုင်တဲ့ဗိသိက်ချင်းဖြစ်ပါတယ် hallelujah အဲ့တော့ကျွန်တော် prophet မှာဖျားသခင်ရဲ့ prophet မှာနှစ်မျိုးရှိတယ်။အဲ့ဒီနှစ်မျိုးကဘာလို့ခေါ်လဲဆိုတော့တစ်မျိုးကိုအင်္ဂလိပ်လို seer လို့ခေါ်တယ်။နောက်တစ်မျိုးကို prophet လို့ခေါ်တယ်။ prophet လို့ခေါ်တယ် seer လို့ခေါ်တယ် seer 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 လို့ခေါ်တာရှိတယ် prophet လို့ခေါ်တာရှိတယ်။ prophet prophet ကိုသူ့ရဲ့မူရင်းဘာသာစကား Hebrew မှာဘယ်လိုခေါ်လဲဆိုလို့ရှိရင် nabi လို့ခေါ်တယ်နော်နာဘီစီယောဆိုတဲ့မြင်တွေ့တဲ့သူတော့ဘယ်လိုခေါ်လဲဆိုတော့ရာအလို့ခေါ်တယ်ရာအရေအေဟရာအစီယောဓမ္မဟောင်းကာလမှာရှမွေလာကစီယောဖြစ်တယ်သူကဘာဖြစ်လဲဆိုတော့သူမြင်တယ်တော့ prophet ကိုကျွန်တော်တို့ကတစ်ခါခါမှာတမျိုးနဲ့ရောပြီးခေါ်လိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့စုဂျေဇူးတွေရဲ့အလုတ်လုတ်ပုံကိုကျွန်တော်ရောသွားတယ်စီးရတွေကပါလိုက်မြင်နေသူတွေကမ္ဘာမှာ prophet တွေအရန်ခစ်စားခဲ့တာကျွန်တော်တို့ရဲ့ဒီဘက် generation မတိုင်ခင်လေးပါပေါ့အရန်ခစ်စားခဲ့တာဘာတူလဲဆိုလို့ရှိရင် prophet William Brennan လို့ခေါ်တယ် William Brennan ကလေသူကကောင်းကင်တမန်နေနဲ့ဓာတ်ရိုက်အလုပ်လုပ်တယ်ခမ်းမာထဲမှာဘယ်နှလိုင်းမြောက်နာမည်ဘသူဘာယောဂါရှိတယ်ဘာပြဿနာကြုံလာတယ်ဘယ်နှရက်အတွင်းဖြစ်တာဘာပြဿနာဘာနဲ့ဘာနဲ့ဖြစ်သွားတာသူဘာလုပ်လဲဆိုဘုရားသူ့ကို William Brennan ကိုဘုရားရှင်ကစပြီးတော့ prophet ဗိသိက်ကိုစပြီးဘုရားသခင်ကပြန်ဖို့ပြတယ်ကဘာကြီးကိုပြန်မိတ်ဆက်ပြန် prophet ဗိသိက်ဆိုပါလေ William Brennan ကိုပြန်မိတ်ဆက်အဲ့ William Brennan ခေတ်လက်ပြီးလက်ပြီးတော့နောက်ပိုင်းမှာတော့ဒီစုဂျေဇူးတွေကဗိသိက်တွေကူးဆိုင်ရင်ကူးဆိုင်ရင်လည်းပွားများလာပြီးတော့ကျွန်တော်တို့တော့ CL တွေနဲ့လည်းတွေ့ဘူးတယ် Prophet တွေနဲ့လည်းတွေ့ဘူးတယ်ကျွန်တော်တို့ရဲ့ဒီခေတ်မှာတော့ Prophet ဗိသိက်နဲ့နာမည်ကြီးတာဘယ်သူလဲဆိုလို့ရှိရင်ဆရာကြီး Bishop Bill Hamon ကိုခေါ်တယ် Bishop Bill Hamon သူကတော့ Father of Prophet ပဲ Prophet တွေရဲ့ဖခင်ကြီး Bishop Bill HamonBishop Behamon ကဘုရားရှင်ကသူ့ကိုသူ့ရဲ့အောက်မှာ prophet training ကျောင်းသားတွေအများကြီးရှိတယ်။သူ့ရဲ့ကျောင်းသားတွေသူ့ရဲ့ ministry တွေကလူတွေများစွာနေလဲကျွန်တော်တွေ့ဦးတယ်။ဘုရားရှင်ကသူ့ကို prophet ဆုကျေးဇူးတကယ်ပေးတယ်။အဲဩစရာပဲ။နောက်တစ်ဖွဲ့ကတော့ဘာတူလဲဆိုလို့ရှိရင် seer အဖွဲ့တွေ။မြင်တွေ့တဲ့အဖွဲ့တွေ။သူ့တို့တွေကဘာတူတွေများလဲဆိုတော့ American နိုင်ငံ Kansas City ဆိုတဲ့เนาะဒီ Kansas မြို့မှာ American Kansas မြို့မှာ revival ချိန်အဖြစ်ခဲ့အဲ့ဒီ revival မှာဒီ Mike Baker တို့เนาะ Mike Baker တို့ပြီးွားတဲ့အခါမှာ Bob Jones တို့เนาะဒီ prophet ကြီးပေါ့ Bob Jones တို့ဒီ America မှာသူတို့ဒီနေရာမှာဝိညာဉ်တော်လှုပ်ရှားတယ် Paul Kane တို့ Paul Kane တော့ဆုံးသွားရင် Bob Jones တော့ဆုံးသွားရင်အန်ဩစရာပဲသူတို့ရဲ့အပေါ်မှာလာတဲ့စုဂျေစုကြောင့်ဘလို့စုဂျေစုလဲဆိုတော့ Seer ဆိုတဲ့မြင်တွေ့တဲ့စုဂျေစုသူတို့ကြတော့ဒီလို non stop prophesy လုပ်နေရမျိုးမဟုတ်သူတို့ကြတော့သူတို့ကြတော့ဘလို့ပိတ်သိမ့်လဲဆိုလို့ရှိရင်မြင်လာသူတို့ရဲ့ဝိညာဉ်သားဖြစ်တဲ့ဆရာ Jeremy Nelson เนาะဒါကျွန်တော်လည်းသူရဲ့ပိတ်သိမ့်ဝတ်လုံ mentor ကိုပေးခဲ့ပြီ Jeremy Nelson ကလေးရှားလာတဲ့အခါမှာ Jeremy Nelson ဆရာသူရဲ့ spiritual son သူတို့ရဲ့အပေါ်မှာရှိတဲ့ seer ဆိုရယ်မြင်တွေ့တဲ့သူယေရှုကြီးကအံ့ဩစရာကောင်းတယ်ကောင်းကင်တမန်နေအနီးကအလုပ်လုပ်တယ်။ကောင်းကင်တမန်ရဲ့
ကောင်းကင်တမန်တွေရဲ့နာမည်တွေသိတယ်ကောင်းကင်တမန်တွေဟာเนาะဘေးကောင်းကင်တမန်ဘလို့နာမည်ဘေးကောင်းဖိုင်ကောင်းကင်တမန်ဘာတွေလုပ်လဲကောင်းကင်တမန်တွေနဲ့အယံကိုယဉ်နီးလွန်းတယ်ဒီ CL တွေကအဲ့တော့နဗီကပရိုဖက်မင်းစထရီအရလို့သူကပရိုဖက်ဆိုက်လို့တာနှုတ်ကနေပြီเนาะပြောတာဒါပေမဲ့ဒီ CL တွေကြတော့သူတို့မြင်တာသူတို့မြင်ပြီးမှပြောတာနဗီကြတော့သူတို့ပြောလိုက်တဲ့ဟာတွေကဖြစ်တာဒီဖျားရှံမင်းနောက်3ရက်နေဖျားရှံမင်းဘာပေးမလဲအာတို့ပြောလိုက်တဲ့ဟာတွေကဖြစ်တာဒါကြောင့်မလို့ဒီအေးဒီ share ကဘာမှမြင်စရာမလိုထာဝရဘုရားမိန်တော်မူဒီကမလက်ဖြန်နေဒီချိန်ရောက်ရင်ဂျုံမုံမြတ်တစ်စိတ်ကိုငွေတစ်ကျပ်နဲ့လကောင်းရှမာရိမြို့တကားပေါ်မှာရောင်းရမယ်ဟာ prophet nabi ကလှုပ်ချလိုက်ပြီဒိန်းဆိုတာနဲ့မလက်ဖြန်နေဒီချိန်လေးရောက်တော့အကုန်လုံးကဖြစ်ကုန်သွားအဲ့တိုင်းပဲအဘာလဲဆိုရင် prophet တွေပေါ့အဒါနှစ်ခုစလုံးဒီ prophet ministry prophet ဘိတ်တိတ်ဖြစ်ပါတယ်အဲ့တော့ဒီနေ့မှာဖျားသခင်ကစကားပြောရင်ဘလို့ဒီစကားပြောလဲဆိုတဲ့ဟာလေကျွန်တော်ဒီနေ့အရင်ဆုံးရှင်းပြခြင်းတယ်တကူကတော့တောလေယာအခန်းကြီးနံပါတ်1ပေါ့နော်တောလေယာအခန်းကြီး12မှာကျမ်းအခန်းကြီးပဲမှတ်ထားတော့မယ်မောရှိစီမောရှိကိုအာယုန်နဲ့မီဒီယန်ကကဲ့ရဲ့အာယုန်နဲ့မီဒီယန်ကဘလို့ကဲ့ရဲ့လဲဆိုလို့ရှိရင်သူပဲဖျားအတန်ကြားတာမဟုတ်ဘူးတဲ့ငါတို့လည်းဖျားအတန်ကြားတယ်အဲ့မှာဘာဘာတွေ့ရပြီလဲဆိုတော့ဖျားသခင်ကစိတ်ဆိုးတယ်မောရှိကိုမင်းတို့ဒီလိုနှိုင်းစရာလားမောရှိကိုမင်းတို့ရှင်စရာလားအဲ့ဒီလိုနှိုင်းရှင်တဲ့အတွက်ဖျားစိတ်ဆိုးအမျက်ထွက်ပြီးတော့၃ယောက်စလုံးမီတင်ခေါ်လိုက်တယ်ကဲမင်းတို့၃ယောက်စလုံးတဲတော်မှာစုတဲတော်တကားဝါမှာငါလာမယ်ငါလာပြီးမင်းတို့၃ယောက်နဲ့စကားပြောမယ်စကားပြောပြီးငါကြုံမောရှိနေတော့မင်းတို့မရှင်နဲ့မင်းတို့ရှိမှာ profession အဲ့ prophet ကိုငါယူပိုင်ုံနဲ့စကားပြောမယ်ငါထင်ရှားတဲ့ယူပိုင်ုံနေနဲ့ငါစကားပြောမယ်ဒါမဲ့ငါကြုံမောရှိဘူးမောရှိဘူးတော့ငါကိုတိုင်ကိုကြထင်ရှားပြီးစကားပြောမယ်မိတ်ဆွေတငယ်ချင်းတယောက်ကဲသူငါစကားပြောမယ်ဒါဆိုရင်ဖျားသခင်ရဲ့အတန်ကြားနေဖျားရှင်ရဲ့ဗျာဒိတ်ယူပါယုံဖွင့်ပြချက်တွေကြားနေတယ်မှာသူဟာယူပါယုံဆိုတဲ့ဖျားသခင်ဘက်ကကျွန်တော်တို့ရဲ့ imagination ပေါ့ကျွန်တော်တို့ထဲထဲမှာသူဟာ picture တစ်ခုခုပုံကြိတ်တစ်ခုခုနဲ့ပြပြီးတော့ပေါ်ပြတဲ့ယူပါယုံနော်အဲ့ဒီယူပိုင်ုံနဲ့စကားပြောတာရှိရဲ့နောက်တစ်ခုကတော့မျက်လုံးဖွင့်လျက်နဲ့မျက်စိအရှိမလူချင်းတွေ့တယ်လို့မျိုးတွေ့လိုက်တဲ့ယူပါယုံနှစ်မျိုးရှိပါတယ်အဲ့ဟိုအားကြတော့ဘာလို့ခေါ်လဲဆို close vision လို့ခေါ်တယ်နောက်တစ်မျိုးကတော့ open vision မျက်စိဖွင့်လျက်နဲ့မြင်နေရတယ်ကျွန်တော်ဒီနေ့မှာဘယ်ကနေကျွန်တော်သင်သွားဟိုဝင်ကားကျင်လဲဆိုတော့ရှင်ယောဟန်ခန်းကြီး20ရာနေအားလုံးကိုဝင်ကားသွားကျင်နေရှင်ယောဟန်20အငယ်17မှာမာရိသည်သင်္ချိုင်းတော်အနားမှာငိုကြွေးလျက်ယက်နေ၏ငိုကြွေးစဉ်ငုတ်၍တွင်းထဲသို့ကြည့်လင်ကောင်းကင်တမန်နှစ်ပါးတို့သည်ဖြူသောအဝတ်ကိုဝတ်ဆင်လျက်ယေရှု၏အလောင်းတော်လျောင်းရာအရက်ခေါင်းရင်း၌တပါခြေရင်း၌တပါထိုင်ကြပြီကိုမြင်လေ၏ထိုသူတို့ကအချင်းမိမ့်မှအဘဲကြောင့်ငိုကြွေးကြသည်ဟုမေးလင်ကျမ၏သခင်ကိုယူသွားကြပြီအဘဲမှထားသည်ကိုကျမမသိပါဟုပြောဆို၏ထိုသူဆိုပြီးမှနောက်တို့လှဲ့လင်ယေရှုရက်နေတော်မူသည်ကိုမြင်တော်လဲယေရှုဖြစ်တော်မူသည်ကိုမသိဒီမှာကြည့်ယေရှုရက်နေတာကိုမြင်တယ်ဒါပေမဲ့ယေရှုဖြစ်တာမသိမာရိကဒီမာရိကဘယ်မာရိလဲမာဂဒလမာရိနတ်ဆိုးခုနှစ်ကောင်ယေရှုနှင်ထုတ်ပေးလိုက်တာသူတို့ထဲကနေเนาะအဲ့ဒီနတ်ဆိုးခုနှစ်ကောင်လောက်ထွက်သွားတဲ့မာရိအဲ့ဒီမာဂဒလမာရိမာဂဒလင်းမြို့ကမာရိကသင်ဒီသူ့ကိုဆောင်းသွားသည်မှန်လေအဘယ်မှာထားသည်ကိုကျမအပြောပါအဲ့ဒါတော့ယေရှုတခါလေးရစ်တော့တယ်ကိုရောတဲ့ကျမရဲ့သခင်ယေရှုကိုကိုရောတည်သွားတယ်ဆိုလို့ရှိရင်ဘမထားလဲကျမကိုပြောပြပါတယ်ဟဲ့အဲ့ဒီမှာဘာဆက်ပြောလဲဆိုလို့ရှိရင်ကျမယူသွားပါမည်အရှင်အဲယေရှုရဲ့အလောင်းကိုကျမကိုပေးပါတဲ့အဲ့ဒါထိုသူကိုဥယင်ဆောင်ဖြစ်သည်ဟုထင်မှတ်ရဆို၏တဲ့သူ့ဘာလို့ထင်တာလဲဥယင်ဆောင်လို့ထင်တာယေရှုကရုပ်လည်းမပြတ်ထားဘူးဒီပုံပဲဒီသဖြင့်ပဲဒီပုံပဲဒီအရက်အမောင်းပဲဒီတိုင်းပဲအဲ့မဲ့ယေရှုကိုယေရှုမှန်သူမသိအဲ့လိုပြောလို့ယေရှုကရုပ်ဖြတ်ထားတာကိုဖြောက်အင်းကြီးဝတ်ထားတာယေရှုကမဖွင့်ယေရှုကသူ့ကိုမထင်ရှားလို့မဟုတ်ယေရှုကထင်ရှားတယ်အဲ့မဲ့ तू မမြင်ဘူးယေရှုမှန်လည်း तू မသိဘူးဒီနေ့မှာ prophet ဆုယေရှုဆိုတာဒါပဲ prophet ဘိတ်ဒိတ်ဆိုတာဒါပဲဒီနေ့အရာခသိန်းအားလုံးကဒီလေတုထဲမှာသွားတယ်အရာအားလုံးကသင်ရဲ့အနာဂတ်ကလည်းလေတုထဲမှာရှိ
သင်အနာဂတ်ကလည်းတကယ်တော့သင်ဘဝမှာရှိပြီးသားဒါပေမဲ့အဲ့ဒီဟာကို mystery လို့ခေါ်တယ်ညှို့ဝှက်နည်းနည်းစမ်းကြည့်တော့ရအဲ့ဒီဟာတွေကလေကျွန်တော်တို့မျက်စိနဲ့မမြင်ဘူးလို့မဟုတ်ဘူးကျွန်တော်တို့ဖျားအတန်ကြားဖို့အတွက်ခတ်နေတာလည်းမဟုတ်ဘူးဒီမှာဘာလေးပဲဖြစ်နေလဲဆိုတော့ဒီအမျိုးသမီးကယေရှုကိုမျက်စိနဲ့မြင်ပေမဲ့ဘလောက်တောင်ဝိညာဉ်မျက်စိကအရေးကြီးလဲဆိုတော့မျက်စိနှလုံးနဲ့မြင်ပေမဲ့ဉာဏ်မျက်စိမလင်းတဲ့အခါမှာသူယေရှုမှမသိဘူးယေရှုကိုဘာနဲ့မှားလဲဆိုတော့ဥယျင်မှုနဲ့မှားတယ်ဥယျင်ဆောင်နဲ့မှားတယ်ဂါဒနာယေရှုကကွာလက်သမားသားဆိုတော့လက်သမားလှုပ်လို့ဥယျင်ဆောင်နဲ့မှားတယ်ဆိုရင်တော်သေးတယ်ယေရှုကရှင်ပြန်ထမြောက်တာတကယ် glorious ဘုန်းတော်နဲ့ပြေဝါနေတာဘုန်းတော်နဲ့ပြေဝါတဲ့ယေရှုကသူကဥယျာဉ်ဆောင်နဲ့မှားတယ်ဆိုတာအဲ့ဒါယေရှုအမှားမဟုတ်တော့ယေရှုကခန္ဓာကိုယ်တစ်ခုလုံးနန်းစောပြီးတော့တစ်ပင်ပန်းပင်တွေစိုက်တာပြိုးတာအရန်ကိုအလုတ်တွေရှုပ်ပြီးတော့ဥယျာဉ်ထဲမှာအလုတ်တွေအရန်များပြီးပင်ပန်းနေတဲ့ရုပ်ယေရှုလုံးဝမပေါ့ယေရှုကရှင်ပြန်ထမြောက်တဲ့ခန္ဓာကိုယ်နဲ့ယေရှုတော်မှာသူကကြည့်ပြီးတော့ကိုရောဥယျာဉ်ဆောင်လားတဲ့ကျမကိုယေရှုအလောင်းပေးပါတဲ့သူတောင်းတယ်အဲ့ဒီမှာနောက်တစ်ခုကျွန်တော်ဆက်ကြည့်ပါမယ်နော်အငယ်16မှာယေရှုကလည်းမာရိဟုခေါ်တော်မူလေဒီမှာလာပြီယေရှုကလည်းပါလေမာရိဟုခေါ်တော်မူလင်ဘာသာဖြစ်တော်လဲဆိုတော့မာရိသည်လှဲ့၍ယဘုနိဟုထူးလေ၏ယဘုနိအတိတ်အနက်ကအရှင်ဖျားဟုဆိုလိုသည်ယေရှုကလည်းငါ့ကိုမဖတ်နဲ့ဩအမျိုးသမီးကတွေ့တာနဲ့ယေရှုမှန်းသိတော့ပြေးဖတ်တော်မယ်ငါသည်ငါခမဲတော်ထံသို့မတက်ရသည်ငါညီလို့ရှိရာကိုတွားလော့ငါခမဲတော်ဒီဟုသောသင်တို့ဤခမဲတော်ငါဤဖျားခြင်းဒီဟုသောသင်တို့ဤဖျားခြင်းခြံတော်တို့ငါတက်ရမည်အကြောင်းအရာကိုကြားပြောလောဟုမိန့်တော်မူသည်နှင့်အညီမာဂဒလမာရိသည်တွား၍မိမိသည်သခင်ကိုတွေ့မြင်သည်ကို၎င်းထို့သောမိန့်တော်မူသည်ကို၎င်းတပည့်တော်တို့အားကြားပြောလေ၏တပည့်တွေကမယုံကြဒါမာကု16မှာရေးထားတယ်တပည့်တွေကကြားတဲ့အခါမယုံဘူးတဲ့ယေရှုထမြောက်တယ်ကျွန်မတွေ့ခဲ့ပြီဆိုတော့သူတို့မယုံကြဒီအမျိုးသမီးကယေရှုကိုအရင်တွေ့တယ်။ဒါပေမဲ့ယေရှုမှန်မသိခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့မျက်စိချုပ်နေလို့။ဘုရားရှင်ဒီနေ့တင့်ကိုဒီစုကျေးစုရဖို့တော့ဘာပဲလို့လဲဆိုတော့သူတို့ရဲ့မျက်စိကိုသူဖွင့်ပေးလိုက်ဖို့ပဲလို့လေ။အဲ့ဒီမျက်စိကိုသူဖွင့်လိုက်တဲ့အခါမှာဒီမျက်စိကပုံစံမပြောင်းသွားဘူး။ဒါပေမဲ့ဒီမျက်စိကမြင်သမျှအရာအလုံးနားလေတဲ့ပုံစံပြောင်းသွားတယ်။ Vision ရဲ့ hope people အဲ့လိုပေါ်လာတယ်မဟုတ်ဘူး။မြင်ပြီးသားဒါပေမဲ့နားလဲတာပြောင်းသွားတယ်ယေရှုကိုသူမြင်တယ်ဒါပေမဲ့ယေရှုကိုသူကဥယင်ဆောင်အနေနဲ့နားလဲတယ်ဒါပေမဲ့ဒီခေါက်တော့ယေရှုကသူ့ကိုမာရိလို့ခေါ်လိုက်ရောယေရှုကဘာလုပ်လိုက်ပြီလဲဒီအမျိုးသမီးကိုဖွင့်ပြလိုက်ပြီအဲ့ဒီခါမှာဒီအမျိုးသမီးကကြည့်နော်မျက်စိနဲ့မြင်တော့ကယေရှုမှမသိဘူးဒါပေမဲ့မာရိဆိုတဲ့အတန်လဲကြားလဲကြားသူကဟာဒါယေရှုပဲတဲ့ချက်ချင်းပဲစက္ကန့်ပိုင်းအတွင်းမှာသူ့ရဲ့အထက်ကနားလဲနိုင်တဲ့ဉာဏ်ကပြောင်းသွားတယ်ဘုရားရှင်အသင်ကိုဒီနေ့မှဒီနေ့နှုတ်ကပတ်တော်ကြားပြီးတဲ့အခါမှာနှုတ်ကပတ်တော်ဖတ်ရင်လည်းအရင်နဲ့မတူတဲ့နားလည်ခြင်းစုတောင်းရင်လည်းအရင်နဲ့မတူတဲ့နားလည်ခြင်းယူပါယုံမြင်ရင်လည်းအရင်နဲ့မတူတဲ့နားလည်ခြင်းဘုရားရှင်အသင်ကိုပေးပါစေဒီနေ့မှဟာလေလုယာဘာလောက်ကန်လောက်ကန်စီးပွားရေးလောက်ကန်လောက်ကန်အမှုတော်ဆောင်ဆောင်သင်အထဲမှာဘုရားနားလည်ခြင်း new understanding ဘုရားနားလည်သဘောပေါက်ခြင်းအစွမ်းတတိအသက်ကိုဘုရားရှင်သင်ချီမှာပေးလာပါစေအာမင်တင်ရဲ့ဝိညာဉ်ထဲမှာဘုရားအဲ့ဒါကို download လုပ်တယ် download ဆွဲနေပြီဒီနေ့အစီအစဉ်အစအဆုံးဟာတင်ရဲ့အထဲထဲမှာ spiritual understanding ကိုဘုရားက download လုပ်ပြီဒါကြောင့်မလို့ဟေရှာယ7မှာဘာပြောလဲဆိုတော့ spirit of understanding လို့ခေါ်တယ်နားလေသဘောပေါက်နိုင်သောစိတ်ဝိညာဉ်ကျွန်တော်တို့ဘုရားရှင်ကမြင်တယ်ဒါပေမဲ့တချို့နားမလဲဘူးမကြားတာမဟုတ်ကြားတယ်ဒါပေမဲ့နားမလဲဘူးဘုရားရှင်ကျွန်တော်တို့နားလေရတယ်အခွင့်ပေးပြီအဲ့ဒါမို့ကျွန်တော်နှုတ်ကပေါ်ပြနိုင်တာထက်ကျွန်တော်ညံထဲမှာနားလေတာပုံများတယ်။ညအချို့တွေရှိရလေ။အာဘလို့ရှင်းပြရမှန်းမသိဘူး။ဘာဖြစ်လို့လဲ။တချို့ကျွန်တော်တို့အထက်မှာနားလေနေတာတွေကမြေကြီးပေါ်မှာရှင်းပြစရာမြန်မာစကားလုံးတော့မထွက်သေးဘူး။မြေကြီးပေါ်မှာရှင်းပြစရာအင်္ဂလိပ်စကားလုံးတော့မထွက်သေးဘူး။ဒါကြောင့်တစ်ခါတစ်ခါကြာရင်ရှင်းပြရတာခက်။အာအမျိုးမျိုးလှည့်ပတ်ပြီးရှင်းပြ။ဘာဖြစ်လို့လဲဆိုတော့ language မရှိဘူး။ဘာလို့ဆိုတော့တကယ် mystery တွေကောင်းကင်နဲ့ဆိုင်တဲ့ mystery တွေအချို့ကမြေကြီးမှာလူတွေမမြင်ဘူးမကြားဘူးမသုံးဘူးတဲ့ခါမှာ language တောင်မထွက်သေးဘူး။တော့တင့်ဘုရားသခင်က language မပေါ်သေးတဲ့နားလည်နိုင်တော့ဉာဏ်မျိုးဘုရားအသင်ကိုပေးမယ်။
မြေကြီးပေါ်မှာတော့ဘာသာစကားမထွက်သေးတဲ့တင့်အထဲထဲမှာငါတိတယ်ငါတိနေတယ်အဲ့လိုမျိုးဘုရားရှင်ကတင့်ကိုပေးလာလိမ့်မယ်ဟာလေလုယာဟာလေလုယာအာမင်အာမင်အာမင်ကျွန်တော်တို့တချို့အဖြစ်အပျက်တွေကျွန်တော်မြင်တဲ့အခါမှာအော်ဘုရားရှင်ကငါ့ကိုပေးတည်တာပဲဒါပေမဲ့ကျွန်တော်တို့မပြောခဲ့ဘူးဒါပေမဲ့ကျွန်တော်တို့ဘုရားကြိုးပေးတည်တယ်ကျွန်တော်တို့ကြိုးပေးတည်တယ်တိုင်းနိုင်ငံတွေမှာဖြစ်တဲ့အရာတွေပေါ့ဘုရားနားလည်စေကြိုပြီးတော့ understand နားလည်စေတယ်ဘုရားရှင်ဒီစလုံးလေးပေါ့နော်ဒီနားလည်သဘောပေါက်ခြင်းဘုရားရှင်ပြီးတယ်အဲ့တော့ဒီမှာမာရိယာဘာဖြစ်လဲမာရိယာယေရှုကိုသူတွေ့တယ်ဒါပေမဲ့ယေရှုမှန်းသူမသိဘူးဒါနဲ့နောက်ဆုံးကြတော့မှယေရှုကမာရိလို့ခေါ်လိုက်ကြမှာပဲဘာကွာလို့လဲနော်ဘာကွာလို့လဲပထမတစ်ချိန်လေယေရှုကအချင်းမိတ်မအဘဲကြောင့်ငိုကြွေးသနီးလို့ခေါ်တာပဲဟေ့အချင်းမိတ်မဘာလို့ငိုနေရလဲဘာမှမကွာပါဘူးနာမည်လေးပါသွားပဲတစ်ချက်ပဲမာရိအဲ့မာရိလည်းခေါ်လာဟာဟိုက short ဖြစ်သွားယေရှုပဲတန်းသိဟာလေလုယာဟာလေလုယာမျက်စိပွင့်သွားတယ်တရားမှာလုကာအခန်းကြီး24မှာเนาะကျွန်တော်တို့ဟာရှင်မာကုအခန်းကြီး16ကိုကြည့်ပြီပါမာကု16မာကု16အခန်းငယ်6မှာမာကု16အခန်းငယ်6မှာကိုရောဒီ9ရက်တွင်ပထမနေ့ရက်စောစောအချိန်၌ထမြောက်ပြီးမှအထက်ကနတ်ဆိုး9ယောက်ကိုနှင်ထုတ်တော်မူသောမာဂဒလမာရိအားရှေးဥစွာကိုပြတော်မူ၏ဘုသူအရင်ပြလဲမာဂဒလမာရိကိုအရင်ပြတယ်ငယ်6မှာအငယ်10ကိုဆက်ဖတ်မယ်မာရိလည်းတွား၍ကိုရောနှင့်ပေါင်းဖော်တော်သူတို့သည်ညီတွောင်းကိုကြွေးလျက်နေကြစဉ်တွင်သူတို့အားထိုသတင်းကိုကြားပြောလေ၏သတင်းတော်ပြောပြီးပြောတဲ့ချိန်မှာဘာဖြစ်တော်လဲကိုယ်တော်ဒီအသက်ရှင်တော်မူသည်ကို၎င်းမာရိဒီကိုတော်ကိုမြင်ရသည်ကို၎င်းသူတို့သည်ကြားလင်မယုံကြထို့နောက်တပည့်တော်နှစ်ယောက်တို့သည်တောရွာသို့သွားစဉ်တွင်ကိုတော်သည်ခြားနာသောအရာကိုဆောင်လျက်ကိုကိုပြတော်မူ၏သူတို့သည်ပြန်လာ၍အခြားသောတပည့်တော်တို့အားထိုသတင်းကိုကြားပြောတော်လဲမယုံမဲနေကြ၏ဒီမှာမတွေ့ရလဲအငယ်ဆက်နှစ်မှာထို့နောက်တပည့်တော်နှစ်ယောက်တို့သည်တောရွာသွားစဉ်တွင်ကိုတော်သည်ခြားနာသောအရာကိုဆောင်လျက်ကိုကိုပြတော်မူ၏ယေရှုတပည့်တော်နှစ်ယောက်နဲ့ဘာလုပ်လဲစကားပြောတယ်ဒါပေမဲ့အဲ့ဒီမှာသူတို့သိကြတာယေရှုကိုယေရှုမှမသိကြဘူးခဏနေတော့ခြားနာတော့အယောင်ကိုစောင့်တာယေရှုပြောင်းလိုက်လားမပြောင်းပါဘူးယေရှုကနောက်ချင်လို့မဟုတ်ပါဘူးဒါပေမဲ့ယေရှုအနားမှာရှိတယ်သူနားမလဲဘူးမင်းညစာစားပြီးသွားတဲ့အခါမှာယေရှုဘယ်သူလဲသူတို့တန်းသိပါတယ်ဒီနေ့မှလည်းသင်ဘဝမှာယေရှုထင်ရှားခဲ့တာအများကြီးရှိယေရှုကရှင်ပြန်ထမြောက်ပြီးနောက်မှာပထမဦးဆုံးမာဂဒလမာရိကိုတွေ့ဒုတိယတပည့်တော်နှစ်ယောက်ကိုတွေ့တယ်။ဘေးကိုသွားတာလဲဆိုအေးမောက်မြို့ကိုသွားတဲ့တပည့်တော်နှစ်ယောက်။အေးမောက်မြို့ကိုသွားတဲ့တပည့်တော်နှစ်ယောက်။လမ်းမှာယေရှုကမေးတယ်ဟေးမင်းတို့ဘာတွေပြောနေတာလဲ။ဟာတဲ့ခမရကြည့်ရတာအဲ့တဲ့အနေတူတယ်ဒီမြို့ကိုအစ်တရောက်တာတဲ့။ကျွန်တော်တို့တဲ့လွန်ခဲ့တဲ့3ရက်ကယေရုရှလင်မှာဖြစ်ပျက်တစ်ခုဖြစ်ခဲ့တယ်။အဲလူတယောက်တေသွားတယ်အခုသူ့အလောင်းပျောက်လို့ဆိုပြီးပြဿနာတက်တယ်။ဟဲသူတို့နဲ့ပြောနေတယ်သူကအဲ့အပျောက်သွားတဲ့အလောင်းဖြစ်တယ်။သူတို့ ਨੇ စကားပြောနေတာအပျောက်သွားတဲ့အလောင်းယေရှုပဲဒါသူတို့မသိဘူးယေရှုတော့သူတို့ရှင်းပြလိုက်သေးတယ်ခင်ဗျားအစ်စ်ဆိုတော့ဒါမသိသေးတာနေပါနဲ့သူရှင်းပြအဲ့နဲ့ယေရှုကလည်းအလုပ်ပါအောင်နဲ့ဆက်ပြောပါအောင်နဲ့ခဏနေတဲ့ကြောင်ယေရှုကစံစာတွေပြန်သင်ရောပဲဟာတဲ့အဲ့ဒါငါသိတယ်တဲ့အဲ့ဒါတဲ့မောရှေရေးတဲ့ပညတ်တိကျမ်းတွေတဲ့ပရောဖက်တွေရေးတဲ့ကျမ်းတွေအဲ့သူ့ကြောင့်ရေးထားတာတဲ့ဟာယေရှုကတလန်းလုံးရှင်းနေရှင်းပြအောင်ဒီလူတွေအားလုံးကကြွေတာအသိကြွေတာအဲ့တပည့်တော်နှစ်ယောက်ကယေရှုရှင်းတာခဏနေတဲ့ကြောင်ယေရှုကငါဟိုဘက်ရွာကိုသွားအောင်မယ်ဆိုတော့ကြာတပည့်တော်များဟာနေပါဦးနဲ့နှုတ်ကပတ်တော်နားထောင်တော့မဝဘူးတဲ့မိုးလဲချုပ်နေမသွားပါနဲ့တဲ့ကျွန်တော်တို့နဲ့ဒီညမှာကျွန်တော်တို့နဲ့အတူတူနေပါဆိုတော့ယေရှုကလည်းတို့နဲ့အဲ့ညမှာအတူနေရင်းနဲ့ဇပွဲမှာအတူထိုင်နေတယ်ယေရှုကမုတ်ကိုဖဲ့လဲဖဲ့လိုက်ကောတဲ့ယေရှုတော်ချီးမွမ်းပြီးမုတ်လဲဖဲ့ပြီးကြွေးလဲကြွေးလိုက်ကောတပည့်တော်နှစ်ယောက်ကယေရှုမှန်တန်းသိပါတယ်ကြည့်အောင်ဘာဖြစ်တာလဲတလန်းလုံးသွားခဲ့တယ်မသိဘူးမုတ်အတူစားဖို့ထိုင်ပြီးပြီမသိဘူးမုတ်ဖဲ့ပြီးမှတို့သိဒါဆိုရင်မုတ်ဖဲလို့တိတာလားမုတ်ဖဲလို့တိတာမဟုတ်ဘူးမာရီလို့ခေါ်လိုက်လို့တိသွားတာလားမာရီလို့ခေါ်လိုက်လို့တိသွားတာမဟုတ်ဘူးအဲ့ဒီအချိန်မှာသူတို့ရဲ့မျက်စိပွင့်သွားတာအဲ့ဒီအချိန်မှာသူတို့အထင်မှာမြင်တာတော့ဒီယေရှုပဲဒါပေမဲ့သူတို့ဘာဖြစ်လဲနားလေတဲ့ညံပြောင်းသွားတယ်နားလေသဘောပေါက်တဲ့ညံပြောင်းသွားတယ်ဒီနေ့မှာဘုရားကသင်ကို new understanding ဘုရားကညံအစ်စ်ဘုရားပေးမှာနားလေသဘောပေါက်နိုင်တဲ့ knowledge အစ်စ်ဘုရားရှင်ကပေးခြင်းအမေ supernatural knowledge လို့ခေါ်တယ်။ကျွန်တော်တို့ဒါကိုအရင်လိုအပ်တယ်။
တခါတခါမှာတင်ရမိတ်ဆွေတယောက်ယောက်နဲ့တင်တွေ့တာဒါပေမဲ့အဲ့ဒီမိတ်ဆွေကတင်ထင်တာတော့အော်ဒါကငါ့ကိုလမ်းပါလမ်းပြရတယ်အော်ဒါဥယျာဉ်ဆောင်ဖြစ်မှာပါအော်ဒါဟိုဒီပါလေလမ်းလမ်းထိတ်ကအလုတ်သမားတယောက်ဖြစ်မှာပါဘယ်လိုလုပ်လဲ तू ကယေရှုဖြစ်နေမာရီတော်မှာယေရှုမှန်တိလိုက်လို့ဥယျာဉ်ဆောင်လို့ထင်တာဒါဆိုတင်ရောဥယျာဉ်ဆောင်လို့ထင်ခဲ့တဲ့နေရာတိုင်းမှာယေရှုဘယ်နှခါတော့တင်ကိုထင်ရှားမှုယူပါလေဘယ်နှချိန်တော့ကောင်းကင်တမန်တွေတင်ကိုထင်ရှားပြီးသွားပြီလေဆရာကျွန်မလည်းကောင်းကင်တမန်မြင်ဘူးကျင်လိုက်တာဆရာကျွန်တော်လည်းကောင်းကင်တမန်မြင်ဘူးကျင်လိုက်တာဆရာရေဟုတ်ယေရှုကိုမြင်ဘူးကျင်လိုက်တာဘယ်နှချိန်တော့ယေရှုတင်ရှိကိုလာဘူးယူပါလေမသိဘူးဘယ်နှချိန်တော့တင်ရှိကိုကောင်းကင်တမန်တွေလာဘူးဖြီးသွားပြီလည်းမသိဘူးဘယ်နှချိန်တော့မှဖျားသခင်ကတင်ရှိမှာလာအတွေ့ခံပြီးပြီလည်းမသိဘူးဒါပေမဲ့ကျွန်တော်တို့ဘာဖြစ်လဲမျက်စိနဲ့ပဲတွေ့တယ်ကျွန်တော်တို့မှာအဲ့ဒါကိုယေရှုမန်ကောင်းကင်တမန်မန်နားလေသဘောပေါက်တယ်ညံမရတဲ့အခါမှာယေရှုရောက်လို့ရောက်လာမှန်းတော့မသိလိုက်ဘူးဘာကြောင့်လဲဆိုတော့ prophet ညံမရှိလိုက်တာနဲ့ visitation ဖျားသခင်ရဲ့ visitation ကိုကျွန်တော်ဆုံးရှုံးရတယ် hallelujah hallelujah ဒီနေ့မှာကောင်းကင် experience တွေကိုကျွန်တော်တို့ရဖို့အတွက်ကျွန်တော်တို့ဘာလိုအပ်နေလဲဆိုတော့ဒီကောင်းကင်နိုင်ငံနဲ့ဆိုင်တဲ့အရာတွေကိုနားလေတယ်ညံလိုအပ်နေတယ် heaven experience ညများများဖြစ်ဖို့ညများများရောက်လာဖို့အတွက်အဲ့ဒီကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ language ကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ sign တွေလက္ခဏာတွေသဘောတဘာဝတွေသူတို့ရဲ့ style တွေအားလုံးနားလေသဘောပေါက်တော့ညံကျွန်တော်တို့မှာလိုအပ်နေတယ်အာမင်အာမင်ကောင်းကင်နိုင်ငံရဲ့အလုံးလုံးချင်းဟာ तू ဟာခက်အမိဆုံးဖြစ်တယ်တော့ကောင်းကင်နိုင်ငံနဲ့တင်အလုပ်လုပ်လာပြီဆိုတော့တင်ခက်နောက်မကြတော့တင်ခက်အမိဆုံးပဲကောင်းကင်နိုင်ငံနဲ့လက်တွဲလာတယ်ကျွန်တော်ကောင်းကင်နိုင်ငံနဲ့လက်တွဲတဲ့အခါမှာခက်မိလာတယ်ကြိုတိခွင့်ရတယ်တမန်တော်ကြီးရှင်ယောဟန်ကဗျာဒိတ်ကျမ်းကိုရေးတဲ့အခါမှာနောက်ဆုံးသောကာလမှာသုံးမဲ့စီးပွားရေးမှာဈေးရောင်းဝယ်မဲ့ system တော့သူကြိုပြောတာခုထိတော့မပေါ်သေးဘူးသူပြောတဲ့ system ခုထိမပေါ်ဘူးသူကြိုမြင်လာတာဘယ်တော့ခက်မိလဲကြည့်အောင်ကြည့်အောင်American နိုင်ငံ Bill Gates မတွေ့ခင် तू အရင်တွေ့တာဒီ system တွေကို तू ဒါစီးပွားရေးသမားဆိုရင် तू တီထွင်တီထွင်သွားမှာပြောလို့မရအောင်တီရတယ်အခုမှကဘာမှာ Bill Gates တို့ Mark Zuckerberg တို့ကဒီ technology တွေကိုတီထွင်ပြီးတော့ software တွေကိုထွင်ပြီးတို့ကချမ်းသာနေကြတာတကယ်တော့တင်တာဖျားသခင်ပေးတဲ့ဉာဏ်ရရင်တင်ဘလောက်အောင်မြင်မလဲဘလောက်အောင်မြင်မလဲ hallelujah ဒါဆိုရင်ကြည့်ကြည့်ပါတမန်တော်ယရှင်ယောဟန်ကဒီနေ့ရက်မှာလူတွေထွင်လို့တော့မရသေးတဲ့လူတွေတော့မထွင်ရသေးတဲ့ဈေးဝင်ခန္ဓာကိုယ်ထဲမှာအခု Amazon 1ကလည်းဘာလို့မလဲဆိုတော့ Amazon ကလည်းလူရဲ့ခန္ဓာကိုယ်ထဲမှာပဲလက်မှာပဲเนาะဒီ fingerprint မှာပဲ sorry ဒီပါလေလက်ဖွေပေါ့เนาะဒီမှာပဲသူတို့လက်ဖွေနဲ့ပဲ scan ပြီးဈေးဝင်လို့ရတယ်ယာဘဏ်ကတ်တွေမလိုတော့ဘူး ATM ကတ်တွေမလိုတော့ဘူးเนาะအားလုံးကဘာဖြစ်လာလဲဆိုတော့ဒီနေ့ရက်မှာဒီ Jeff Bezos ကလည်းထွင်နေပြီ။နေ့ရက်မှာကဘာဒီမှာလူတွေကနီးပညာအသစ်တွေထွင်နေတယ်။ဘာဖြစ်လို့လဲဆိုတော့ Antichrist လာတဲ့နေ့မှာအသုံးပြုမဲ့666ရဲ့ system မျိုးအဲ့ဒီကိုတွားဖို့တကွာတဆင့်ပြီးတဆင့်တိုးတက်နေပြီ။ improve ဖြစ်လာပြီ။ technology ဒါပေမဲ့ယောဟန်ကလွန်ခဲ့တဲ့နှစ်2000တွေကမြင်ခဲ့ပြီ။အခုဒီသူမြင်တဲ့ဟာကိုမထွင်နိုင်ကြသေးဘူး။အခုဒီသူမြင်တာကိုမထွင်နိုင်ကြသေးဘူး။ဒါဆိုရင်ဖျားရဲ့နိုင်ငံတော်နဲ့ပါတနာလုပ်ခြင်းဟာဘယ်တော့မှခက်နောက်မကြဘူး။သူခက်ရှိပြီ။အာမင်။ဖျားအတန်ကြားခြင်းဖျားနိုင်ငံတော်နဲ့ပါတနာလုပ်ခြင်းဟာဘယ်တော့မှနောက်ကျမှာမဟုတ်ဘူး။ဖျားနဲ့လက်တွဲခြင်းဟာအာမင်။ဟောဒါကြောင့်ဒီမှာအခုဘာတွေ့ရလဲဆိုတော့မာရီတို့တပည့်တော်နှစ်ယောက်တို့ဟာယေရှုထမြောက်သွားတဲ့မထမြောက်ခင်ခန္ဓာကိုမဟုတ်ရှင်ပြန်ထမြောက်ပြီးနောက်ပိုင်းယေရှုကိုသူတို့ယူပါယုံနဲ့တွေ့တာမဟုတ်ဘူး။မျက်စိနဲ့ကိုယ်တိုင်ကိုကြက်တွေးခွင့်ရတော့လေသူတို့ယေရှုကိုသူတို့မသိကြဘူးဒီနေ့ဘုရားရှင်ကကျွန်တော်တို့ကိုဘာလိုနေတယ်လို့ပြောလဲဝိညာဉ်လောကကြီးရှင်ပြန်ထမြောက်တဲ့ယေရှုကောင်းကင်တမန်ဝိညာဉ်လောကကိုနားလည်နိုင်တော့ဉာဏ်လိုအပ်နေတယ်နောက်တနေ့လေးမှာကြည့်စေချင်တယ်တမန်တော်ဝိထုအခန်းကြီး18ပါတမန်တော်ဝိထုအခန်းကြီး18အငယ်9ပါညခါသခင်ဘုရားကြီးတခင်ဖျားစီဆိုဘသူကြီးလဲတခင်ဖျားစီဆိုယေရှုပဲ
သခင်ဘုရားဆိုယေရှုပဲသခင်ဘုရားသည်ပေါလုအားဗျာဒိန်ယူပါယုံကိုပြ၍သင်သည်မကြောက်နဲ့တိတ်ဆိတ်စွာမနေနှင့်ဟောပြောတော့ငါသည်သင်နှင့်အတူရှိသင်ကိုညင်စေခြင်းကအဘယ်သူများအနိုင်ထက်မပြုရဤမျိုး၌ငါ၏လူများရှိကြသည်ဟုမိန့်တော်မူ၏ဘာလဲသခင်ဘုရားဆိုယေရှုပဲပေါလုကိုဗျာဒိန်ယူပါယုံနဲ့ပြတယ်ဒါဆိုရင်တပည့်တော်တွေကိုပြတဲ့ပုံနဲ့ပေါလုကိုပြတဲ့ပုံမတူတော့ပုံစံပြောင်းသွားပြီတပည့်တော်တွေကိုပြတော့ကတော့ယေရှုကသူကိုယ်တိုင်ရောက်နေတာပေါလုတော့ယူပါယုံနဲ့ပြတာအဲ့တော့ဒီမှာဗာတွေ့ရလဲ open vision နဲ့ close vision ကျွန်တော်တို့ရဲ့ imagination နဲ့မှာလာပေါ်တဲ့ကျွန်တော်တို့အခုမှမျက်စိပဲမိတ်မိတ်မျက်စိပဲဖုံးကျွန်တော်မြင်ရောင်လိုက်တာ imagination ဆိုတာမြင်ရောင်လိုက်တာကျွန်တော်တို့မြင်ရောင်တဲ့နေရာမှာပေါ်တဲ့ vision အဲ့ဒါအခုပေါလုမြင်တဲ့ vision ကျွန်တော်တို့မြင်ရောင်တဲ့နေရာမှာဆိုအခုအားလုံးမျက်စိပဲဖုံးဖုံးမျက်စိပဲပိတ်ပိတ်ကျွန်တော်ကမြင်ရောင်ခိုင်းလိုက်မယ်ကားအဖြူရောင်တစ်စီးကိုကြည့်ပါဆိုအားလုံးတွေ့ရတယ်အမေအားလုံးကဘာဖြစ်လဲမြင်ရတဲ့ညမြင်ရတယ်ကားဖြူအောင်စီးကိုကြည့်ဆိုရင်ကြည့်လို့ရတယ်ကားဖြူကတော့ယိုးပြီးထားလိုက်တော့ကားအစိမ့်နဲ့အဝါနဲ့ဆက်ထားတဲ့အရာကိုကြည့်ကြည့်ဆိုရင်ဆက်လို့ရလားဆက်လို့ရတယ်ဘာဖြစ်လဲမျက်စိပိတ်ပြီးပဲမြင်မြင်မျက်စိဖွင့်ပြီးပဲမြင်မြင်မြင်ရတယ်ဒါဘာလဲဆို imagination မှာစကားပြောတာ vision ဟာကျွန်တော်တို့ vision ကဘုရားသခင်ကကျွန်တော်တို့ရဲ့မြင်ရောင်တဲ့ imagination မှာသူဖွင့်ပြလိုက်တာဒိန်းဆိုပေါ်လာတာเนาะဒိန်းဆိုပြီးတော့သူအဲ့မှာထွက်လာတာအဲ့ဒါမျိုးအခုပေါ်လူရှိကိုလည်းဘုရားသခင်ကယူပါယုံနဲ့ယေရှုလာထင်ရှားတယ်ယေရှုခရစ်တော်ကတကယ်တော့တမန်တော်တွေကိုပဲဖွင့်ပြခဲ့တာဒါပေမဲ့ဒီမှာတော့ယူပါယုံနဲ့ပြဒါဆိုသင်ရှိမှာလာပေါ်နိုင်လာယေရှုလာထင်ရှားနိုင်တဲ့ယေရှုခရစ်တော်ဟာလေလုယာကောင်းကင်တမန်ကိုလာပေါ်နိုင်လာပေါ်နိုင်တယ်သင်မြင်နိုင်လာမြင်နိုင်တယ်ဒီနေ့ညသင်ခန်းစာမှာမြင်ရတော့သူများဖြစ်ပါစေအာမင်ဒီနေ့ညသင်္ကန်းစာပြီးတဲ့နောက်မှာဝိညာဉ်လောကကြီးကိုစပြီးတော့ဆက်သွယ်နိုင်တဲ့မြင်နိုင်တဲ့စုကျေးဇူးတွေရပါစေ။ကျမ်းစာထဲမှာလေဝိညာဉ်လောကကိုဘယ်သူတွေမြင်နိုင်လဲ။အရန်စုကျေးဇူးမြင့်သွားမှမြင်လာတာမဟုတ်ပါဘူး။မယုံကြည်သူတော့မြင်တယ်။ဘုရားသခင်ကနေဘုခ္ခနေစာကိုဖွင့်ပြတဲ့ခါနေဘုခ္ခနေစာမယုံကြည်သူအဲ့တုန်းက။နေဘုခ္ခနေစာအနားမှာနတ်ဆရာတွေအများအဲ့ဘယ်နှုတ်ဥစ္စာမပညာရှင်တွေအများကြီးရှိတယ်။နတ်လောကနဲ့တွဲတဲ့သူတွေ။ဘာဘူးလုံးရှင်ဘုရင်နေဘုကနေစာကိုဘုရားကကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ဗျာဒိတ်တွေကိုဖွင့်ပြတယ်။ဘုရားရှင်ကဖာရောဘုရင်ကိုလည်းကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ဗျာဒိတ်တွေကိုဖွင့်ပြတယ်။ဘုရားရှင်ကအဘိမလက်ကိုလည်းစကားပြောတယ်။ကြည့်ကြည့်မယုံကြည်သူတွေကိုလည်းစကားပြောတဲ့ဘုရားရှင်ဖြစ်တယ်။အဘိမလက်ကိုအိမ်မက်နဲ့စကားပြောတယ်။ဒါဆိုရင်တင်ရဖျားအတန်ကြားဖို့ prophet to jesus ဆိုတဲ့ prophet ဘိသိက်ဆိုတဲ့ဖျားအတန်ကြားဖို့တင်မခတ်ပါဘူးနောက်ဆုံးသောကာလမှာတင်ရဖျားအတန်ကြားခြင်း prophet ကိုပဲတော်တော်မေးရတဲ့ကာလမဟုတ်နောက်ဆုံးသောကာလမှာဖျားလူတိုင်းနဲ့ဆက်သွယ်မှာတင်နဲ့သူဆက်သွယ်မှာတင်ကိုသူကြားတတ်စေခြင်းနဲ့တင်ကိုသူအတန်ကြားစေခြင်းနဲ့အိမ်မက်တွေကိုနားလည်စေခြင်းနဲ့ယူပါယုံတွေကိုနားလည်စေခြင်းနဲ့ဖျားရှင်ဟာဖာရောနဲ့တောင်စကားပြောတယ်နေဘုခ္ခနေစားလဲတောင်စကားပြောတယ်ထဲတော်စကားပြောရင်လည်းဘာလို့မပြောဘဲနေရပါလဲဒီနေ့ပဲစပြီသင်ဘောအတန်စကြားမယ်နေ့ရဒီနေ့ကနေစမယ်ယေရှုရဲ့နာမ၌ကျော်ချင်ကြတယ်ဟာလေလုယာအာမင်ဘုရားသခင်ကြားမယ်ဟာလေလုယာဘုရားရှာသင်ညံအစ်စ်ပေးမယ်နားလည်နိုင်တော့ညံအစ်စ်ပေးမယ်ဘုရားရှင်ယေရှုနာမ၌ကောင်းချီးပေးပါတယ်အာမင်ယေရှုနာမ၌အားလုံးကိုမှကောင်းချီးပေးတယ်ဟာကျွန်တော်နောက်တစ်ခုနောက်တစ်နေရာကိုကြည့်ရအောင်အဲ့ဒါဘာမှလဲဆိုရင်တမန်တော်ဝိတုအခန်းကြီး30အငယ်ကိုမှာကောင်းငင်ဖွင့်တဲ့ဒီကို၎င်းခြုံတယ်ကဲ့သို့လေးတော့ချုပ်ရင်မြေတို့ချလွတ်တော့တစားသည်မိမိစီတို့ဆင်းသက်လာဒီကို၎င်းမြင်လေ၏ဒါသည် open vision လား close vision လားဆိုလို့ရှိရင် close vision ဒီစုံတယောက်ကကျွန်တော်တို့ရှိတကယ်ရောက်လာတာမဟုတ်ဒီတရိတ်ဆန်တွေကပေတရုရှိကိုတကယ်ရောက်လာမှာမဟုတ်ပေတရုက close လို့ပြောတဲ့ကောင်မျက်လုံးပိတ်ထားတာကိုပဲပြောချင်တာမဟုတ်ဘူးမျက်လုံးဖွင့်လျက်နဲ့လည်းမြင်ရလိမ့်မယ်။ပေတရုယူပါယုံနဲ့ပေထဲမှာဘာတွေ့ရလဲ။မိုးကောင်းကင်ပွင့်သွားပြီးတော့ကောင်းကင်ကနေပြီးတော့တိတ်ဆန်နေဆင်းလာတာကိုတွေ့လိုက်ရတယ်။အဲ့ဒီအချိန်မှာအတန်တန်ထွက်လာတယ်။ပေတရုထ၍တတ်စားလို့ဆိုပြီးအတန်ရောက်လာတယ်။အဲ့ဒါဗာလဲယူပါယုံလို့ခေါ်ပါတယ်။ဒါဆိုရင်ဒီနေ့မှာယူပါယုံနှစ်မျိုးအကြောင်းကိုကျွန်တော်နားလည်မယ်လို့ကျွန်တော်ယုံကြည်တယ်။အဲ့ဒါပြီးသွားတဲ့အခါမှာကျွန်တော်တို့မျက်စိကမမြင်တာမဟုတ်ပါဘူးမြင်တယ်ဒါပေမဲ့ကျွန်တော်တို့ဘာလဲဆိုတာကိုကျွန်တော်တို့နားလေတယ်ဉာဏ်လိုအပ်နေတယ်တစ်ခါတစ်ခါမှာ
တစ်ခါတစ်ခါမှာကိုယ်နဲ့ပခုံးတိုက်သွားတာကောင်းကင်ကြံဖြစ်ရင်ဖြစ်နေမှာ hallelujah ဒါပေမဲ့လည်းကျွန်တော်တို့ကမမြင်တဲ့အခါမှာဟာကောင်းကင်ကြံမှာမသိဘူးခါလီလမ်းသွားနေရင်းနဲ့ဘိန်းဆိုပြီးတော့ဘာလဲกว่าဆိုပြီးတော့ကြည့်လိုက်တော့ဘူးမှမရှိဘူးကောင်းကင်ကြံနဲ့ပခုံးတိုက်ရင်တိုက်သွားမှာဝိညာဉ်လောကကြီးနဲ့ကျွန်တော်တို့အရန်နီးကပ်သွားတဲ့အခါမှာအဲ့လိုမျိုးဖြစ်နိုင်တယ် amen ဝိညာဉ်လောကကြီးနဲ့ဘာလန်ကအရန်နီးကပ်သွားတဲ့အခါမှာလမ်းမှာကောင်းကင်ကြံထင်ရှားတယ်ဒါပေမဲ့သူကအပြစ်လုပ်တော့သူမျက်စိပြန်ပိတ်သွားတယ်အဲ့တော့ယူပါယုံနေကိုနားလည်ဖို့ဒီလိုစုကျေးဇူးတွေကိုရဖို့ဘာလုပ်ရမလဲဆိုတဲ့အချက်ကလေးကိုကျွန်တော်ရှင်းပြခြင်း ਨੇ ဒီစုကျေးဇူးတွေကိုရဖို့ဒီဘိတ်သိမ့်ခြင်းကူးဆက်ဖို့ဒီနားလည်နိုင်တဲ့ညံရဖို့အတွက်ဘာတွေလုပ်ဖို့လိုအပ်တယ်လဲပရောဖက်စုကျေးဇူးတွေဘိတ်သိမ့်ခြင်းတွေကူးဆက်ရဖို့အတွက်ဘာလုပ်ရမလဲဆိုတာเนาะအလုံးမဲ့တရားဟောရာကျမ်းအခန်းကြီး34ကိုကြည့်ပေးပါနံပါတ်1တစ်ချက်တရားဟောရာ34အခန်းငယ်ကိုဖယားမောရှိအတွက်ငိုကြွေးမြည်တမ်းသောနေ့ရက်ကာလလွန်ပြီးမှနှုံဤသားယောရှုသည်အထက်ကမောရှိလက်တင်မင်္ဂလာကိုခံရသဖြင့်ပညာသဘောနှင့်ပြည့်စုံသောသူဖြစ်၍ဘာခံရတာလဲလက်တင်သောသူမောရှိရဲ့လက်တင်ခြင်းကိုခံရတဲ့အခါမှာဘာနဲ့ပြည့်စုံသွားလဲပညာသဘောနဲ့ပြည့်စုံသွားတယ်ကူးဆက်သွားတာဒါဆိုဘုရားမှာစုကျေးဇူးတွေမြင့်လာခြင်းလေဘုရားတန်တိတက်ပူကြားခြင်းလေဘိတ်သိမ့်ခြင်းရခြင်းဘာလို့နေလဲဘုရားသခင်ဒီစုကျေးဇူးတွေဒီဘိတ်သိမ့်တွေဒီလိုယူပါယုံတွေမြင်နိုင်တဲ့ prophet တွေဘုရားလူတွေရဲ့လက်တင်ခြင်းလို့အပ်နေတယ်အဲဒီလိုလက်တင်လိုက်တဲ့အခါမှာဘာဖြစ်သွားလဲယောရှုကသူများတွေနဲ့မတူတဲ့ပညာရသွားတယ်သူများတွေနဲ့မတူတဲ့ wisdom သူရသွားတယ်သူများတွေနဲ့မတူတဲ့ knowledge သူထဲမှာရောက်လာတယ်အဲဒါ supernatural နိဒန်းနဲ့ရောက်လာတာဖြစ်တယ်အဲဒါ impartation ဖြစ်တယ်ဒီစုကျေးဒီလိုညံပေါ့ဒီမျက်စိပွင့်သွားဖို့အတွက်လိုအပ်နေတာဘာလို့လဲဆိုတော့ကျွန်တော်တို့ဘုရားမှာဝိညာဉ်တော်နဲ့ပြည့်ဝတဲ့ခေါင်းဆောင်တွေဘုရားမှာလိုအပ်တယ်ဝိညာဉ်တော်နဲ့တကယ်သွားပြီးဖခင်နဲ့အန်ကောင်းတဲ့တကယ်ရှိတဲ့ခေါင်းဆောင်တွေဟာသင်တို့အဲ့ခေါင်းဆောင်တွေနဲ့လက်တွဲဖို့လိုအပ်တယ်တချို့ကဆရာတွေနဲ့လမ်းကြုံတော့တွေ့ဘူးတယ်လမ်းကြုံတွေ့တော့လက်တင်ခံလိုက်ရတယ်ဘုရားမှာဒီဝိညာဉ်ရလူနဲ့ဘုရားမှာအတူမသွားလာဘူးအတူသွားလာဘူးဆိုရယ်ဆိုရလဲဟိုဘေးသွားသွားကော်ဖီဆိုင်ပဲသွားသွားဘေးနားပဲသွားသွားလမ်းထိပ်ပဲသွားသွားအဲ့လိုသွားလာဘူးပြောချင်တာမဟုတ်ဘူးအတူသွားလာဘူးလေဆိုတာနှုတ်ကပတ်တော်နားထောင်တယ်သူရဲ့ဖွင့်ပြချက်တွေနားထောင်တယ်သူနဲ့ ministry အတူတူလုပ်တယ်သူလှုပ်ဆောင်မှုတွေထဲမှာအမြဲတမ်းလက်တွဲသွားလာဘူးမြင်ဘူးကြားဘူးအဆက်မပြတ်ပေါ့မောရှေကိုယောရှုကတောက်လျှောက်ကြည့်နေတာမောရှေကိုယောရှုကအမြဲတမ်းလေ့လာနေတာမောရှေသွားဆူတောင်းပြီးတဲတော်ထဲမှာဘုရားနဲ့အချိန်ယူနေတယ်ယောရှုကသွားပြီးအတဲတော်မှာသွားပြီးတော့ကြည့်မောရှိပြန်ရင်တော့မပြန်ဘူးသူကအာမောရှိတောင်ပေါ်တက်ရင်လည်းသူတယောက်ထက်လိုက်သွားတာအဲ့တောင်ထိတဝက်ထိသူလိုက်သွားအပေါ်ထိလိုက်လို့မရလို့သာဘာလဲဆိုတော့ဒီခေါင်းဆောင်သူအမြဲတမ်းသူ steady လုပ်နေတယ်အသင်ဘုရားမှာဘာလို့လဲဆိုရင်ဒီစုဂျေစုကူးဆက်ခြင်းလက်တင်တာတမျိုးတည်းမကြည့်နဲ့ဒီစုဂျေစုတွေကူးဆက်ခြင်းရေဒီဖျားသုံးတဲ့သူတွေသူထောက်လျှောက်လေးလာဖို့လိုတယ်ကျွန်တော်ဘုရားမှာ man of god တည်းရဲ့အကြောင်းပြောဆိုရင်ကျွန်တော်အကုန်ပြောနိုင်တယ်ကျွန်တော်99ရာခိုင်နှုန်းသိ 100% လို့တော့မပြောချင်ဘူးမသိတာတရားရောက်ရှိနေလောကရောက်နေအောင်အဲကျွန်တော်ဘာဖြစ်လဲဆိုတော့99ရာခိုင်နှုန်းဖရာသခင်ဗိတ်သိမ့်ထားတဲ့ကျွန်တော်ဘုရားမှာယခုလက်ရှိထင်ရှားတဲ့စုဂျေစုအားလုံးအဲဒီစုဂျေစုတွေတစ်ချိန်ကဖရာသုံးခဲ့တဲ့ဆရာကြီးကိုကျွန်တော်ဘလောက်တောင်လေ့လာခဲ့တယ်လဲဒီဆရာကြီးရဲ့နာမည်ဒီဆရာကြီးရဲ့မွေးတက်ကလေးတောင်ပြောနိုင်တယ်ဒီဆရာကြီးဘယ်နှခုနဲ့မွေးဒီဆရာကြီးကိုဖရာအသက်ဘလောက်မှာသုံးဖရာဘယ်လိုသုံးလဲကျွန်တော်ဘာလုပ်တာလဲကျွန်တော်အမြဲတမ်းကြည့်အဲ့ဒါကိုကျွန်တော်တောက်လျှောက်ကြည့်တယ်အဲ့ဒါကိုကျွန်တော်အမြဲတမ်း steady လုပ်နေအဲ့ဒါကိုကျွန်တော်လေ့လာနေသူတို့အခုလက်ရှိအသက်ရှိထင်ရှားဖျားသုံးနေလူတွေကိုကျွန်တော်ချင်းကတ်တယ်သူတို့ပုံမှန်ရှိတဲ့ဗိတ်သိက်ကိုကျွန်တော်ယူသွတ်တယ်အဲ့ဒါဟာဗိတ်သိက်ချင်းကူးဖို့အတွက်တင်စတင်ပြင်ဆင်ရမယ့်အရာပဲတခြားဟာတွေမကြည့်ဘူးတခြားဟာတွေနဲ့ကျွန်းကျင်းမလုပ်တာ prophetic channel နဲ့ပဲဖျားအတန်ဖျားလူတွေနဲ့ပဲဖျားလူတွေဘာလုပ်နေလဲဖျားလူတွေဘာတွေပြောနေလဲ hallelujah hallelujah amen ကျွန်တော်လေ့လာနေတဲ့ဘုရားလူတွေဟာဘယ်နှဘီလီယံကိုကောင်းကင်ခေါ်ရမယ်ဒါပဲပြောနေတာအာမင်အကျွန်တော်ကလည်းမီလီယံလောက်တော့ပြောမှာဟာလေလုယာအာမင်ကျွန်တော်မီလီယံလောက်ပြောနေတော့သင်လည်းသိန်းလောက်တော့ပြောမှရမယ်ဟာလေလုယာသင်သိန်းလောက်ပြောမှသင်အားဖြင့်ပြောင်းလဲတယ်သူကတောင်းကနန်းလောက်ပြောမှာအာမင်ဒါကြောင့်ကျွန်တော်တို့ကဘာလဲဆိုရင်ကျွန်တော်တို့မှာအမြဲတမ်းအားကျလေ့လာကြည့်နေရတဲ့ခေါင်းဆောင်လိုအပ်တယ်ယောရှုကဒီ spirit ကူးဆက်သွားတာဟာ
သူ့ဘဝမှာမောရှိကိုအမြဲကြည့်နေတာမောရှိကိုအမြဲတမ်းလေးလာနေတယ်ကျန်တဲ့သူတွေစိတ်ဝင်စားအောင်ယောရှုကိုဘယ်သူခန့်ထားလို့လဲမောရှိမတည်မချင်းယောရှုကိုဘယ်သူမှဘာမှမခန့်ထားအောင်မောရှိလည်းယောရှုကိုခန့်ထားမှာယောရှုကမောရှိကိုလေ့လာနေတာအာမင်အသင်ဘဝဟာပထမနံပါတ်1ဒီဗိတ်သိက်ချင်းလေ့လာရမယ်ဘုရားသခင်တုံးနေတဲ့လူတွေပေါ်မှာရှိတယ်နော်ဒီလူတွေအများအား follow လုပ်နေရမယ်ဟာလေလုယာအဲ့ဒါပြီးတဲ့အခါမှာတော့နောက်တနေရာလေးမှာကျွန်တော်ကြည့်စီချင်တယ်ဒုတိယတစ်ခုကျွန်တော်တို့မလုပ်ရမလဲဆိုရင်တိမောသေဩဝါဒစာတိမောသေဩဝါဒစာပထမဆုံးအခန်းကြီး၄အခန်းငယ်၄ဓာတိတော်ကိုခံ၍သင်းအုပ်များတို့သည်လက်တင်ခြင်းနဲ့တကွတင်လိုက်အပ်ပေးသောစုကျေးစုကိုမပြုစုပဲမနေနဲ့တင်းတိုးပွားခြင်းကိုလူအပေါင်းတို့အားထင်ရှားစေခြင်းကဤအရာများကိုစွဲလန်း၍စူးစမ်းအားထုတ်လော။ဘာကိုစွဲလန်းရမှာလဲ?ဤအရာများကိုဘာအရာများကိုလဲ?လက်တင်လိုက်တဲ့အခါမှာမင်းအပေါ်မှာကူးဆက်သွားတဲ့စုကျေးစုကိုမပြုစုပဲမနေနဲ့။နမနစ်စုကျေးစုရခြင်းဖျားတဲ့ခင်ရဲ့ခေါင်းဆောင်နေရှိမှာလက်တင်ဆူတောင်းခံခြင်းခုလောလောဆယ်ကကိုဗစ်ကြောင့်ပေါ့နော်လက်တင်ခြင်းကတိတ်တရားမဝင်လောလောဆယ်ဒါပေမဲ့လည်းကျွန်တော်တို့ကတော့ယုံကြည်ခြင်းပေါ့နော်တချို့ချိန်တွေမှာတော့လက်တင်လို့မရဘူးပေါ့နော်တချို့ချိန်တွေမှာဖုန်းတယ်လီဖုန်းတွေနဲ့ဆူတောင်းအောင်လည်းအခုကတယောက်နဲ့တယောက်အခုကနိုင်ငံတကာတွေကျွန်တော်တို့နေရာတကာရောက်လာတယ်ကျွန်တော်တို့တော့လူချင်းစုံဖို့ခက်တာတွေရှိလာတယ်ဒါပေမဲ့လည်းအခွင့်အရေးရရင်လူချင်းစုံနိုင်ဖို့တွေကိုအများတန်းသင်တို့ဟာနော်ဖျားသခင်တကယ်တုံးတဲ့သူတွေရှိရနေလက်တင်ဆူတောင်းခံဖို့မျှော်လင့်ရမယ်။အာမင်။လက်တင်လိုက်တဲ့ခါမှာဘာကူးဆက်သွားလဲဆိုတော့ဆုကျေးဇူးကူးဆက်သွားတယ်တဲ့ဖျားသခင်ကဆုအပ်ပေးတယ်တဲ့။တမန်တော်တစ်ကောအခန်းကြီး7မှာဆုကျေးဇူးကိုမျိုးရှိတယ်။နော်အဲ့ဒီဆုကျေးဇူးတွေဟာလက်တင်ကူးဆက်တယ်တဲ့။လက်တင်ကူးဒါကြောင့်မလို့ပေါ်လူတော်မှာဘာပြောလဲဆိုတော့အခန်းကြီး9အငယ်22ကိုကြည့်ကြည့်။အဘယ်သူဤအပေါ်ကိုအပေါ်၌လက်ကိုအလင်းတစောမတင်တဲ့တဲ့။သူတပားအပြစ်၌မဆက်ဆံနေတဲ့။ဒီလက်တင်တာဘလောက်ကူးလဲဆိုတော့ကိုတင်ပေးလိုက်တဲ့ဟာကို့ဘွားဟာလဲကူးတယ်အတင်ခံရတဲ့သူလဲကူးတယ်ကို့ဘော်သူကလက်တင်ခြင်းဟာ transfer ပဲလက်တင်ခြင်းဟာ transfer ပဲဒါဓမ္မဟောင်းမှာသုံးခဲ့ဓမ္မဟောင်းကာလမှာဣတရီလာလူမျိုးတွေကသူတို့ရဲ့သားသမီးတွေကိုကောင်းချီးပေးရင်လက်တင်ပြီးကောင်းချီးပေးတယ်ဒါကြောင့်မလို့ယာကုပ်ကအေဖရိနဲ့မနာရှေကိုကောင်းချီးပေးတဲ့အခါလက်ကိုတင်ပြီးကောင်းချီးပေးတယ်ဣဇက်ကလည်းယာကုပ်ကိုကောင်းချီးပေးလိုက်တဲ့ခါလက်တင်ပြီးကောင်းချီးပေးလိုက်တယ်။လက်တင်ခြင်းဟာ blessing transfer ဖြစ်တယ်။ဣသရေလလူမျိုးတွေရဲ့အပြစ်ကိုလွတ်ဖို့အတွက်ဘုရားသခင်ရှိမှအပြစ်ဖြေရာရစ်ပူဇော်တဲ့အခါမှာတကောင်ကိုတော့ရစ်ပလင်မှာပူဇော်တယ်။နောက်တကောင်ကိုတော့ဘာလို့ရလဲဆိုလို့ရှင်တောထဲမှာလွတ်ရတယ်။အဲ့တောထဲမှာလွတ်တဲ့တိရစ္ဆာန်ကိုကြာသူတို့ဘာလို့ရလဲဆိုလို့ရှင်အဲ့ဒီစိတ်အပေါ်မှာဘာလို့ရလဲဆိုတော့ရစ်ကောင်စိတ်ပေါ်မှာဣသရေလလူတွေရဲ့အပြစ်ကိုတင်ပါတယ်ဆိုပြီးတော့သူတို့ရစ်ကောင်ပေါ်မှာလက်တင်ပြီးတော့ကြော်ညာလိုက်ရတယ်ကြည့်ဘာတောင်တင်လို့ရလဲဆိုစုကျေးစုပဲလွှဲတာမဟုတ်တော့လက်တင်ချင်းဟာအပြစ်တောင်လွှဲလို့ရတယ်အဲကြောင့်ပေါ်လူကတိမောသေကိုမှားတယ်လူတိုင်းပေါ်လဲလက်ကိုစွတ်စက်မတင်နဲ့အိုးနဲ့เนาะဘာလို့လဲဆိုအပြစ်တွေသူတို့ရဲ့အပြစ်မှာသွားမဆက်ဆံနဲ့တဲ့เนาะလက်တင်တဲ့အခါမှာသူတို့ရဲ့မကောင်းတဲ့ဟာတွေလည်းကူးဆက်နိုင်တယ်တဲ့ဒါကြောင့်ဘသူအပေါ်မှာမှလက်ကိုတော့အလင်းတစောမတင်နဲ့အိုးနဲ့เนาะအဲ့ဒါလေးတော့ကျွန်တော်တို့ဒါပေါ်လူကတင်တယ်အဲ့ဘာတွေ့ရလဲလက်တင်ချင်းဟာ transfer ဖြစ်တယ်ကူးဆက်မှုတွေဖြစ်တယ်အဲဒီမှာအဲ့လိုပြောလို့လူတကာနဲ့နှုတ်ဆက်ဖို့ ठ ီးဖို့အဲ့ဒါမျိုးပြောချင်တာမဟုတ်ဘူးအခုကကိုကလက်တင်ခြင်းဆိုတာဘာလုပ်လိုက်ပြီလဲကိုယ့်ရဲ့အပေါ်မှာရှိတဲ့ဖျားဘိတ်သိက်ကိုကိုက impact လုပ်လိုက်ပြီသူနဲ့ကိုနေကဘာဖြစ်သွားပြီလဲ link ဖြစ်သွားပြီအကြောင်းသူကဆက်ဆံလိုက်ပြီဆိုတဲ့သဘောနော်အာလက်တွဲနှုတ်ဆက်တာတို့ ठी တာတို့ kain တာတို့ကတော့အဲ့ဒါကတော့ယောဂရှင်ယောဂကူးရင်ကူးတာပေါ့နော်ပြောလို့တော့မရဘူးဗောဒါတော့ဒါပေမဲ့ကျွန်တော်ပြောချင်တာဟိုလက်တင်ခြင်းကြတော့သူက covenant လုပ်လိုက်တာယော့ငါ့ပေါ်မှာရှိဘိတ်သိချင်းမင်းပေါ်မှာလည်းတက်ရောက်ပြီအဲကြောင့်ပေါ်လူကတိမောသေမှာလူတိုင်းနဲ့လည်းဆွတ်ဆက်ကြီးမဆက်ဆံနဲ့အိုးနဲ့အဲ့ပုံစံမျိုးเนาะအဲ့အဲ့လိုမျိုးကြီးလည်းအရင်မပတ်တတ်နဲ့အိုးနဲ့အန္တရာယ်ရှိတယ်တဲ့เนาะโอเคတော့ပြီးတဲ့ခါမှာနောက်ထပ်ကြည့်ရအောင်ဘာလို့ကြည့်မလဲဆိုရင်အခန်းကြီး၄အငယ်14ကိုပြန်ဖတ်ရအောင်ဗျာဒိတ်တော်ကိုခံ၍တင်းအုပ်များတို့သည်လက်တင်ခြင်းနဲ့တကွတင်လိုက်အပ်ပေးသောစုတင်လိုက်ဘုရားသခင်အပ်ပေးသောစုကိုမပြုစုပဲမနေနဲ့တင့်ရဲ့ဘိတ်သိက်ဒီစုကျေးစု
တိုးပွားဖို့အတွက်တတိယတဆင့်ပြီးဘာလို့ရမှာလဲပြုစုရမယ်ပြုစုတယ်ဆိုတာဘယ်လိုလဲတပင်တပင်ကိုပြုစုရင်ဘာလို့ရလဲအာရေလောင်းရတယ်ဘာတွေကိုတင်ပြုစုလဲကလေးတယောက်ကိုတင်ပြုစုရင်အမျိုးမျိုးတင်ပြုစုရမှာအစာကျွေးရမယ်နှုတ်တိုက်ရမယ်ကလေးကိုအာပညာသင်ရမယ်ပြုစုတာစုကျေးစုကအဲ့တိုင်းပြုစုပါလားတင်ချစ်ရမယ်တင်တန်ဖိုးထားရမယ်မပြုစုရင်သူကဘာဖြစ်သွားမှာလဲကိုပြောက်သွားမယ်တချို့လူတွေရဲ့ဘဝမှာစုကျေးစုမရှိတာမဟုတ်လက်တည်းလက်တင်ခံမှုတယ်ဘာမလုပ်ဘူးလားလဲဆိုတော့မပြုစုဘူးလားအဲ့ဒါဘာဖြစ်လဲနောက်တစ်ခါပြန်စုတောင်းခံပြန်ဆရာကြီးလုတ်ပါအောင်နောက်တစ်ခေါက်လောက်တခါမှတော့ तू ကမပြုစုပြီးနောက်တစ်ခေါက်လောက်ဆရာကြီးလုတ်ပါအောင်ပြန်စုတောင်းခံပြန်မပြုစုတယ်ဆိုတဲ့အရာလေးကိုစမ်းစာတစ်ဖက်မှာဘယ်လိုရေးလဲဆိုတော့ fan the flame ငါကျွန်တော်တို့ဒီမီးတောက်တစ်ခုကို fan လုပ်လို့ပဲရက်ခတ်ပေးတယ်လို့ပဲပို့ပြီးတော့တောက်လာပို့ပြီးကြီးလာပို့ပြီးအတောက်ကဒီမီးတောက်ကြီးကပို့အကြီးလာဘာလို့ရမလဲရက်တောင်နဲ့ရက်ခတ်ပေးတယ်လို့ပဲတဲ့ကျွန်တော်တို့ရဲ့စုကျေးစုကျွန်တော်တို့ဘာလို့ပြေးဖို့လို့လဲဆိုအချိန်ကြီးလာကိုရက်ခတ်ပေးဖို့လို့လေအဲ့ဒီမှာဘာတွေ့ရလဲဆိုအငယ်15မှာသင်းတိုးပွားခြင်းဒါဆိုစုကဘာလုပ်လို့ရလဲတက်လာတယ်ဗိတိတက်လာတယ်ဆိုတာလူတွေသိတာအောင်တိုးပွားအောင်လုပ်လို့ရတယ်သင်းရဲ့တိုးပွားခြင်းကိုလူတွေအသူအပေါင်းတို့ကထင်ရှားစေခြင်းကဤအရာများကိုစွဲလန်း၍စူးစမ်းအားထုတ်လို့စုကျေးစုနဲ့ပတ်သက်ပြီးတော့စူးစမ်းအားထုတ်စမ်းပါတယ်ကျွန်တော်တို့ပြုစုခြင်းဟာစုကျေးစု Professor စုကျေးစုပြုစုခြင်းဒီအရေးကြီးတဲ့အရာတော့လက်တွေ့ Professor ပြုခြင်းဖြစ်တယ်ဘုရားစကားပြောရင်စကားပြောတဲ့အရာကိုခြာရင်းအိမ်မက်မက်အိမ်မက်မက်တဲ့အရာကိုစပြီးခြာရင်းအဲ့ဘုရားစကားလိုမျိုးတန်ဖိုးထားနောက်ဆိုရင်ဘုရားစကားဟုတ်မဟုတ်ကိုယ့်ကိုပိုင်းခြားတတ်လာလိမ့်မယ်ဘာအိမ်မက်တိုင်းမှလည်းချမကြီးဘာအိမ်မက်မှလည်းစိတ်ဝင်စားဘုရားစကားပြောရင်လည်းချမကြီးကျွန်တော်ဆိုတခါတခါမှကိုတရားမဟုတ်ဘူးတစုံတယောက်တရားဟောတဲ့ခါကျွန်တော်တို့ထိုင်နေတယ်ထိုင်နေတဲ့ခါမှလည်းဘာလုပ်လဲဆိုတော့ဘုရားသခင်ရုပ်တရားတစ်ချက်ဖွင့်ပြတယ်ဒိန်းဆိုကိုယ့်ကိုချရည်တယ်ကြောက်ထဲမှာဟာဘုရားသခင်စကားပြောပြီဆိုတယ်ဘုရားသခင် vision ပေးတယ်ကျွန်တော်တို့ချရည်ထားတယ်ဒါဘာလဲဆိုရင်ဘုရားစကားပြောခြင်းကို practice လုပ်ရမယ်ဒီမှာရှင်ညီကိုမောင်တော်မများဘုရားရှင်တင့်ကိုစပြီးစကားပြောတော့မယ်အဲ့ဒီ vision တွေကိုအမြဲတမ်းခြာရည်တတ်ပါဘုရားတခါလေကြာရင်တခုခုပေါ်ပြလာအဲ့ပေါ်ပြတဲ့ဟာလေးကိုခြာရည်တာတန်ဖိုးထားရမယ်ဒိတ်တတ်တာဘယ်နှရက်နေဘယ်နှလမှာဘုရားဖွင့်ပြခဲ့တယ်ဒိတ်တတ်တာတခါလေကြာရင်ဘုရားနားမလည်ဘူးဒီတိုင်းပဲနောက်ကြားမှပြန်နားလေတာရှိတယ်ကြာရင်သူ့ရဲ့ part 2ပေါ့ part 1ပြီးရင် part 2လာလိမ့်မယ်အဲ့အဲ့ part 2ကြားလို့ရှိရင်ဩဒါဆိုလို့တာသဘောပေါက်သွားအာမင်ဒါကိုပြောချင်တာလားဆိုတာသဘောပေါက်သွားနောက်ယေရှုပြောတဲ့စကားတွေကတချို့ဟာတွေနားမလည်ဘူးဘာပြောနေမှမသိဘူးနောက်ကြမှာပဲတမန်တော်ရှင်ပေါလုတို့လက်ထက်ရောက်တော့မှာပဲပေါလုတို့ကဩဝါဒစာရင်မှာပြန်တွဲပြီးချိတ်ပြီးတော့မှာဩယေရှုဆိုလိုတာဒါလားနားလဲသွားအဲ့ယေရှုခင်မှာရှိခဲ့သူတွေတချို့ကနားမလဲလိုက်ကျွန်တော်တို့ကြတော့ကျမ်းစာအုပ်လေးရှိပြီးတော့အကုန်စုံသွားတော့နည်းနည်းပုံနားလဲသွားတယ်ဒါကြောင့်ဘာတွေ့ရလဲဆိုရင်ဖျားစကားပြောရင်လက်တွေ့ချရေးတာ Professor ယေရှုလာအနာငင်းချင်းစုယေရှုလက်တွေ့ဆူတောင်းပေးတာလက်တင်ဆူတောင်းတာအခုကြောင့်ဆူတောင်းတဲ့အခါမှာအနာငင်းတယ်လို့တသက်တွေခံလာကြပြီဘာဖြစ်လို့လဲစာပြီးတော့ပြုစုနေပြီစုအောင်အာမင်ကြောကိုလက်တွေ့ practice လုပ်တဲ့စုတွေရပဲကိုထဲမှာတိုးပွားပါတယ်ဒါကြောင့်စုခြေစုတိုးပွားဖို့လည်းတင့်မှာပါရှိရမယ်ဆိုလက်တွေ့လုပ်မဲ့ mission ရှိရမယ်ငါတလမှာဘယ်နှရက်တချို့ကြောင့်လည်းငါ lifestyle မှာငါလုပ်မယ်ကွာဆိုတရက်မှမလုပ် lifestyle မပြောင်းသေးဘူးခုထိမဖြစ်ဘာလို့ရမလဲဆိုဆုံးဖြတ်ချက်ချရမယ်တကယ်တိုးပွားခြင်း discipline ဖြစ်ရမယ်နော်မိမိကိုယ်ကိုမိမိ discipline လုပ်ရမယ်စီကံရှိရမယ်လုံးဝအဲ့အရာပေါ်မှာ commitment ပေးရမယ်ကျွန်တော်တို့အင်ဝင်ဂလိတရားလိုက်ဟောတဲ့အခါမှာငါဒီညတရားဟောမယ်ကွာတကယ်လိုက်ဟောတယ်တရားငါဒီနေ့တော့အနာယောဂတဲ့ဘယ်နှစ်ယောက်ကိုဆူတောင်းမယ်ကွာလူနာတွေကိုစဆူတောင်းရတယ်ငါ prophet ပြုမယ်ကွာဖျားဖွင့်ပြတဲ့အရာတွေစပြီး prophet ပြုနောက်ကြတော့ပိုင်းခြားနားလေလားဩဒါဖျားပြောတာမဟုတ်ဘူးဒါကကြတော့ဘာလို့ဆိုလို့ခြင်းလားတချို့ဟာတွေကြောက်ဖျားကဒီလိုပြောရင်ဒါပေမဲ့အနက်ပြန်တာဩဖျားကဒီလိုပြောတာမဟုတ်ဘူးတဖြည်းဖြည်းနဲ့ကိုသဘောပေါက်လာလိမ့်မယ်ချက်ချင်းတင်နားလေဦးမှာမဟုတ်ချက်ဖြည်းဖြည်းနားလေလာလိမ့်မယ်ဒါကြောင့်တတိယတဆင့်ဒီသင်ရဲ့ဗိသိက်ချင်းကိုတိုးပွားဖို့ပြုစုရမယ်ပြုစုရမယ်လက်တွေ့လုပ်ရမယ်ဒီအရာနဲ့ပတ်သက်ပြီးတော့ဟိုလေ့လာရမယ်နံပါတ်၄သွားမယ်အေဖတ်၁အငယ်၁ခုစုတောင်းသောအချက်အမူကငါတို့သခင်ယေရှုခရစ်၏ဘုရားသခင်ဖြစ်တော်မူသောဘုန်းကြီးသောအဖခမဲတော်သည်ကိုရောမြတ်ကိုသိခြင်းအလို့ငါပညာကို၎င်းထိုးထွင်းသောဉာဏ်ကို၎င်းသင်တို့အားပေးပါမည်အကြောင်းဟာဒါကြတော့စာဥဖတ်လို့မရတော့ပညာကို၎င်းထိုးထွင်းသောဉာဏ်ကို၎င်းသင်တို့အားပေးပါမည်အကြောင်းဘာဉာဏ်လဲ
ဒီထိုးထွင်းတဲ့ဉာဏ်ဘာဉာဏ်လဲဒီပညာဘာပညာလဲဘာကိုသိဖို့ပညာလဲဆိုတော့ဘုံကြီးသောခမဲတော်မြတ်ကိုသိတဲ့ပညာခမဲတော်ကိုသိတာပဲသူကပညာလို့သိတယ်ခမဲတော်ကိုသိတာပဲသူကဉာဏ်လို့သိတယ်ဒါကြောင့်ကျွန်တော်သိတဲ့ခမဲတော်နဲ့သင်သိတဲ့ခမဲတော်ကတယောက်တည်းလို့ပြောပေမဲ့သိတာမတူဘူးအာဗြဟံသိတဲ့ခမဲတော်နဲ့ကျွန်တော်သိတဲ့ခမဲတော်လည်းတယောက်တည်းလို့ပြောပေမဲ့သိတာမတူဘူးဒါခါလေးကျရင်ကျွန်တော်တို့ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုတသက်ခံလိုက်တဲ့အခါအာဗြဟံကြားပြီးတော့အော်မင်းကိုယ်ပဲဘုရားနဲ့ငါကိုယ်ပဲဘုရားမတူလားမသိဘူးမင်းပေါ်ကအဲ့လောက်ပဲကောင်းမြတ်တာလားငါပေါ်ဆို8000ကောင်းမြတ်တယ်ဆိုသူကအဲ့ဩမှာအတိတ်ပြန်ပါလေဒီဘုရားကိုပဲကိုယ်ခွေတာပဲဒါပေမဲ့ဘုရားသခင်ရဲ့ဖွင့်ပြရတဲ့ဘုရားသခင်ထင်ရှား manifest လုပ်လိုက်တဲ့အရာတွေကမတူကြဘူး။ယောက်ဘုရားကသင်တို့ဒီထက်ပိုဖွင့်ပြဒီထက်ပိုဖွင့်ပြဖို့အတွက်သင်တို့ဘုရားသခင်ပညာပေးပါစေ၊ဉာဏ်ပေးပါစေ၊ထိုးထွင်းသောဉာဏ်ပေးပါစေ။ဘုရားကိုဒီထက်ပိုသိနိုင်ဖို့အတွက်ဉာဏ်ပေးပါစေ။ဒါပေမဲ့တော့12ယောက်ရှိတယ်။12ယောက်ဖြည့်တဲ့အဖြစ်နဲ့ပေတရုဖြည့်တဲ့အဖြစ်မတူဘူး။ပေတရုမေးတဲ့အခါပေတရုကပြောလဲကိုတော်ကခရစ်တော်ဖြစ်တယ်ကြည့်အောင်ယေရှုနောက်လိုက်တာပဲဒါပေမဲ့လည်းတယောက်နဲ့တယောက်ပြောတဲ့ဖွင့်ပြချက်တွေမတူကြယေရှုမြင်တဲ့အမြင်တွေမတူကြယေရှုခရစ်တော်ဖြစ်တယ်လို့ပြောလဲပြောယေရှုကဘာပြောတော့လဲမင်းကကောင်းကင်နိုင်ငံတော့ပြီးမယ်မင်းကအခွင့်အာဏာပေးမယ်မင်းကဗိသိက်ပေးမယ်မင်းကအသင်းတော်တည်ဆောက်မယ်မင်းပေါ်မှာငါအသင်းတော်ငါတည်ဆောက်မယ်မင်းကိုပေတရုလို့မခေါ်မင်းကိုရှိမုန်လို့မခေါ်တော့မင်းကိုပေတရုလို့ခေါ်မယ်ဘာဖြစ်သွားလဲဖျားသခင်ကိုတည်တဲ့ဉာဏ်ရအဲ့တချို့ကယေရှုကိုကယ်တင်ရှင်အနေနဲ့ပဲသိတယ်။အမေယေရှုဒုတိယအကြိမ်ကြွလာမယ်ဖေ။ဘုံကြီးတယ်ဖေဆိုတာမသိဘူး။တချို့ကယေရှုခရစ်တော်ကယ်တင်ရှင်အနေနဲ့သိတယ်ဒါပေမဲ့ယေရှုကအနာရောဂါငြိမ်းချင်းအရှင်ဆိုတာမသိကြဘူး။တချို့မယုံကြည်သူတွေကယေရှုကိုအနာရောဂါငြိမ်းချင်းအရှင်အနေနဲ့သိတယ်။ဒါပေမဲ့ကယ်တင်ရှင်အနေနဲ့သူတို့လက်မခံနိုင်ကြဘူး။အထဲမှာအဲ့ဒါနဲ့ပတ်သက်ပြီးနားလေတဲ့ညံသူတို့မရကြဘူး။အဲ့ယေရှုကတပည့်တော်တွေကိုဗာပြောလဲဆိုမင်းတို့ကနတ်ဆိုးတွေကိုနှင်ထုတ်လို့နိုင်လို့မဝမ်းမြောက်ကြနဲ့တဲ့မင်းတို့ရဲ့နာမည်တွေကောင်းကင်မှာစည်ရင်းဝင်တာကိုဝမ်းမြောက်ပါလေမင်းတို့ယေရှုဖျားကိုတီးခွင့်ရတာကိုဝမ်းမြောက်ပါမင်းတို့ဖျားနဲ့ဂျင်းဒီခွင့်ရတာကိုဝမ်းမြောက်ပါအာမင်ကျွန်တော်တို့ဘဝမှာဗာရှိနေဆိုနောက်တစ်ဆင့်ကတော့ဒီညံဒီနားလည်နိုင်တဲ့ညံဒီ prophecy ဒီညံဒီ prophet ညံဒီနောက်တစ်ဆင့်ကတော့ဆူတောင်းခြင်းအဖြစ်ရတယ်ပေါ်လူကအေးဖတ်အတင်းသားတွေကိုဒီညံရဖို့တူဆူတောင်းပေးတယ်။ကို့အတွက်လည်းဆူတောင်းလို့ရတယ်။ကို့အတင်းသူအတင်းသားတွေအတွက်လည်းဆူတောင်းပေးလို့ရတယ်။နော်ကျွန်တော်တို့ဒီချမ်းပိုက်တွေကိုအမြဲတမ်းအလွတ်ကျက်တယ်။ကျွန်တော်အမြဲတမ်းရွတ်ဆိုတယ်။လမ်းလျှောက်ရင်အားရင်ရွတ်ဆိုပေါ့ဟုတ်တယ်မလား။ကျွန်တော်တို့အရင်တော့ငယ်ရွယ်ကာလတုန်းကဆာလံ23နေပါတယ်။ဒါတွေကတော့အရင်ကျွမ်းသွားပြီ။ဒါပေမဲ့ကျွန်တော်နောက်ပိုင်းတွေမှာ apostolic prayer တွေတကယ်ဒီ prophetic prayer တွေကျွန်တော်တို့ဘာလို့ဖို့လို့လဲ။အမြဲတမ်းလမ်းလျှောက်မယ်သွားမယ်လာမယ်ညအိတ်ခံနေကြလို့ရှင်ဆူတောင်းဟာဘုရားသခင်ကျွန်တော်ညံပေးပါငါတို့သခင်ယေရှုခရစ်ဘုရားသခင်ဖြစ်တော်မူသောဘုန်းကြီးတော်အဘခမဲတော်ဒီကိုတော်မြတ်ကိုတည်ခြင်းလို့ကပညာကို၎င်းထိုးထွင်းသောညံကို၎င်းပေးပါမိကြောင်းခေါ်တော်မူသောကြောင့်မျော်လင့်ရသောအရာအဘယ်အရာဖြစ်သည်ကို၎င်းကျွန်တော်ဘာလို့ရမလဲဆိုဘုရားသခင်ရှိမှာဒီညံပေးဖို့တော့ကျွန်တော်တောင်းရမယ်နော်နောက်တစ်ခုကတော့ညံဖြစ်ပါတယ် Okay နောက်ဆုံးတစ်ခုကျွန်တော်သွားကြမယ်နောက်ဆုံးတစ်ခုကတော့အဲ့ဒါပါလဲဆိုတော့ဘုရားသခင်နဲ့အချိန်ယူရင်းနှီးကျွမ်းဝင်ခြင်းဖြစ်တယ်ဘုရားနဲ့အချိန်ယူခြင်းကျွန်တော်တို့ဒီစုကျေးဇူးတွေတကယ်ကူးဆက်ခြင်းကျွန်တော်တို့ဘုရားရဲ့မျက်မှောက်တော်ဘုရားရဲ့ဘုန်းတော်နေပေလေးမှာကျွန်တော်မြင်တတ်ရမယ်တိကောခန်းကြီး73အကူမှာယခုမူကငါတို့သည်မစုံမလင်တိတတ်ကြ၏ပရောဖက်ညံနဲ့မစုံမလင်ဟောတတ်ကြ၏စုံလင်ခြင်းသို့ရောက်သောအခါမူကမစုံလင်သမျှတို့သည်ကွယ်ပြောက်ကြလိမ့်မည်ငါသည်သူငယ်ဖြစ်စဉ်အခါသူငယ်လိုစကားပြော၏သူငယ်လိုစိတ်ချင်၏သူငယ်လိုကြံစည်၏အသက်ကြီးသောအခါမူကသူငယ်၏အရာများကိုငါပယ်ရှား၏ငါတို့ယခုတွင်ငါတို့ဒီမှန်အားဖြစ်တာရိပ်မိတဲ့နေကြကြီးထိုခါမူကမျက်မှောက်ထင်ထင်မြင်ရကြလိမ့်မည်အားလုံးပြောကြည့်အောင်မျက်မှောက်ထင်ထင်ပြောကြည့်အောင်မျက်မှောက်ထင်ထင်ယခုတွင်ငါတို့အသည့်အမြင်မစုံမလင်ဖြစ်ဤထိုခါမူကသူတပားဒီငါ့ကိုတီးတကယ်တို့ငါတီးရလိမ့်မည်လူတွေကငါ့ကိုမြင်တယ်လို့ပဲ
ငါ့ကိုတိတိကျကျသူငါသိရလိမ့်မယ်ဒီမှာနှစ်မျိုးရှိစုယေရှုဆိုတာဖျားရှင်ဒီလောကမှာကျွန်တော်နေစဉ်ကာလခုနစုတောင်းတဲ့အခါဖျားပါပေးတယ်စုယေရှုပေးတယ်အဲ့ခါမှာကျွန်တော်ကညံရသွားတယ်အဲ့ညံကပါလေပြီးနေတယ်ဟိုလူမှာဘာယောဂါရှိတယ်ယေရှုကရှမာရိအမျိုးသမီးကဘာပါလဲအိမ်တော်ဘယ်နှယောက်ကြဘူးလဲနော်အခုပေါင်းနေတဲ့တယောက်ယောက်ျားမဟုတ်သေးဘူးအဘာတွေလဲသူအကုန်လုံးသူပြောနိုင်တယ်ဟာယောက်ျားဘယ်နှယောက်ရှိတယ်ဒီဘာတွေအစအတိအကျယေရှုကပြောနိုင်တယ်ယေရှုကဒီပါလေနတ်တနီလာကိုတွေ့တဲ့အခါမှာလဲနတ်တနီလာမင်းကဖိလိပုနဲ့မတွေ့ရင်တင်မောသဖန်မြေအောက်မှာရှိတယ်ဆိုတော့ငါဘာဖြစ်လဲငါတွေ့တယ်ငါအဲ့ခေတ်ကငါသိနေတယ်အားလုံးသူအချိုးပြောတယ်အတိတ်မှာရှိခဲ့တဲ့ဟာတွေတော့ပြန်ပြောနိုင်တယ်ဒါပါလေညံဒါဆိုယေရှုဒါပေမဲ့ဒီမှာဘာပြောလဲဆိုတော့ပရောဖက်ပြတဲ့ကငါတို့ကမစုံမလင်ဟောပြောကြတယ်လေအရေးပြဒီညံဒီ limit ရှိတယ် limit ရှိတယ်တိုင်းတာရှိမစုံတခါလေးဘေးသူမှာဘာပြဿနာရှိရတာဒီထဲမှာဘသူကဘာပြဿနာရှိရတာပြောလိုက်တာဘေးတယောက်မင်းတခါလေးမသိရတခါလေးလည်းဘေးတယောက်လည်းတန်းသိရတယ်ဘေးတယောက်ကိုဖះဘလို့ကောင်းချီးပေးဘလို့ချီးမြှောက်တော့တန်းသိရတယ်ဘေးတယောက်ကဘာလုံးလုံးနေတယ်ဘေးတယောက်ကိုဖះသခင်ကဘာတွေဆက်သုံးတော့မယ်ကိုသိရတယ်ဒါပေမဲ့သူ့အိမ်ရမိသားစုနဲ့ပတ်သက်ပြီးမသိရသူ့အိမ်မှာမောင်နှမဘယ်နှယောက်ရှိလဲမသိရဒါပါလေဖះသခင်ကမစုံမလင်ကျွန်တော်တို့ပေးသိတယ်မစုံမလင်ပဲ profit ပြုနိုင်တယ်ဒါပေမဲ့စုံလင်ခြင်းတို့ရောက်တဲ့အခါအဲ့မစုံလင်တာတွေပျောက်သွားမယ်စုံလင်ခြင်းတို့ရောက်သွားရင်ဆိုဘယ်မှာလဲဘုရားသခင်ရဲ့နိုင်ငံတော်ထဲမှာတင်ကောင်းငင်နိုင်ငံရောက်သွားရင်ဘာမှမစုံမလင်သိတာမဟုတ်တော့အကုန်သိပြီကောင်းငင်နိုင်ငံရောက်မစုံမလင်တာတွေအားလုံးကွယ်ပျောက်လိမ့်မယ်နောက်ဆုံးအဆင့် profitable level ဒီဘုံတော်နဲ့ဒါတွေချိတ်ဆက်ပြီးသွားတဲ့ level နောက်ဆုံးအဆင့်အဲ့ဒါကတော့မိမိရဲ့အတ္တတော် heaven atmosphere တွေကိုရွှေ့လိုက်တာသူယေရှုနဲ့ပဲမဟုတ်တော့ဘူးလက်တင်လိုက်လို့လည်းမဟုတ်တော့ဘူးဆူတောင်းဆက်ကပ်လိုက်လို့လည်းမဟုတ်တော့ဘူး lifestyle ကို heaven ထဲမှာရောက်နေတာကောင်းကင် lifestyle နဲ့သွားရတာအဲ့ဒီအခါမှာသင်ဘာဖြစ်သွားလဲဆိုတော့သင်ဟာကောင်းကင်နယ်ပယ်ကိုရောက်နေတာဖြစ်တဲ့အတွက်ကောင်းကင်နယ်ပယ်ကိုရောက်သွားတဲ့သူမှာအားလုံးသိတယ်ပေတရုနဲ့ယာကုပ်နဲ့ယောဟန်ကယေရှုနဲ့တောင်ပေါ်ကိုလိုက်သွားတဲ့အခါမှာအေလီယာနဲ့မောရှေကိုတွေ့တာနဲ့တန်းသိတယ်။ဒါအေလီယာဒါမောရှေသူမမအောင်ဘာလို့တန်းသိလဲ။မြင်ဘူးလို့သိတာမဟုတ်ဘူး။လွန်ခဲ့တဲ့နှစ်900နဲ့လွန်ခဲ့တဲ့နှစ်ပေါင်း1500လူနှစ်ယောက်ကိုဓာတ်ပုံမမြင်ဘူးပကြီကားနဲ့မမြင်ဘူးပဲနဲ့ဘလို့လို့တန်းသိလဲ။ဘာလို့တန်းသိလဲဆိုတော့စုံတင်သွားပြီ။ကောင်းကင်နဲ့ပဲ။ဒါဆိုပေတရုကကောင်းကင်ရောက်တာလားမရောက်ဘူးမြေကြီးမှာပဲ။တောင်ပေါ်မှာပဲမြေကြီးမှာပဲ။ဒါပေမဲ့မြေကြီးမှာလည်းတင်ကောင်းကင်နဲ့ပဲနဲ့တင်သွားလို့ရတယ်။ဒါနောက်ထပ် lifestyle တခုနောက်ထပ် lifestyle တခုနေတာတော့မြေကြီးမှာဒါပေမဲ့အေလီယာတို့မောရှေတို့သိနေတဲ့ lifestyle ပေတရုက prophet ညံရှိလို့လား prophet ညံကြောင်းမဟုတ်ဘူးအဲ့ဒီအချိန်မှာပေတရုကကောင်းကင်နဲ့ connect ဖြစ်သွားတာဘာကြောင့်လဲဆိုတော့ယေရှုနဲ့အတူတောင်ပေါ်လိုက်သွားတဲ့အဲ့နေရာကကောင်းကင် invade လုပ်လိုက်တဲ့နေရာကောင်းကင် invasion ပေါ့နော် invasion of heaven ကောင်းကင်နိုင်ငံကြီးကဒီတောင်ကိုဘာလုပ်လိုက်တာလွှမ်းခြုံလိုက်တာအဲ့နေရာကကောင်းကင်ဖြစ်သွားတာအဲ့ချိန်မှာပေတရုကအားလုံးသိတယ်ဒါအေလီယာဒါကမောရှေ तू ကဘာခန္ဓာကိုယ်နဲ့လဲအသွေးအသားခန္ဓာကိုယ်နဲ့ပဲပေတရုကနောက်ပိုင်းမှာသိသေးတယ်ပေတရုကအသွေးသားခင်ဗျားကောင်းကင်နိုင်ငံဆိုတာအသွေးသားခန္ဓာကိုယ်ဝင်လို့မရအောင်ဒါပေမဲ့ပေတရုကအသွေးအသားနဲ့ပဲဒါပေမဲ့ကောင်းကင်နဲ့ချိတ်လို့ရတယ်အဲ့ဒါအတိတ်ပေကခြီဆောင်ခြင်းမတိုင်ခင်ယခုဘဝဒီဘဝဒီကျွန်တော်တို့ခြီဆောင်ခြင်းနေ့ရက်ကောင်းကင်ရောက်သွားတဲ့နေ့ရက်ကပုံစံမျိုးနေ့ရက်လိုမျိုးဒီနေ့ရက်ဒီအသွေးအသားခန္ဓာကိုဘဝမှာလဲကျွန်တော်အသက်ရှင်လို့ရပါဘာလို့လဲဆိုအဲ့အတွေ့အကြုံပေတရုရခဲ့တယ်အဲ့ဒါကအမြင့်ဆုံး prophetic dimension ဖြစ်တယ်စုယေရှုခါလေးတွားတဲ့ခါဖျားရှင်ကိုကျွန်တော်ဖွင့်ပြပါတော်တော်ဆူတောင်းရတယ်အဲ့ခါကျတော့ဖျားကနည်းနည်းဖွင့်ပြတယ်ရှမွေလာဆူဖွင့်ပြပါဖျားသခင်ကပြောတယ်ဘက်လင်မြို့ကိုသွားရမယ်ဒါပေမဲ့ဒါဝိဒ်နာမည်မပြောလိုက်အောင်ဟိုရောက်တော့သူကဒါဝိဒ်ဘသူ့ကိုဗိတ်သိရမယ်သူမသိဘာလဲဖျားရှင်ဟာကျွန်တော်တို့ကိုမစုံမလင်ဖော်ပြတယ်။ဒါပေမဲ့ကျွန်တော်တို့နောက်ဆုံး prophetic အမြင့်ဆုံး dimension ကတော့ဘာလဲ။ဖျားရဲ့ဘုံတော်ကောင်းကင်နေပင်နဲ့ကျွန်တော်တို့အသက်ရှင်ခြင်း။အဲ့ဆိုဘဝမှာဘာလုပ်ရမလဲအဲ့ဒါဆိုကောင်းကင် atmosphere အသင်ဘဝမှာအမြဲတမ်းရှိဖို့အသင်တည်ဆောက်ရမယ်။အမြဲတမ်း worship များလို့ worship များလို့ခြားသောဘာသာစကားတွေပြောများဆုတောင်းဖျားမျက်မှောက်တော်မှာများနေကြကြနေကျွန်တော်ဘဝမှာအရင်တော့ကတော့ကျွန်တော်ဖျားမျက်မှောက်တော်ကိုတရက်ကိုတနာယီဝင်မယ်ဆိုပြီးစက်ကဲ့နောက်ပိုင်းမှာတော့3နာယီဝင်မယ်ဆိုပြီးဖျားမျက်မှောက်တော်မှာဆူတောင်းနဲ့ worship လုပ်တဲ့
ချိန်တွေခွဲလုပ်တယ်ပေါ့နော်နောက်ပိုင်းမှာတော့9နာရီလာချိန်တွေခွဲလုပ်တယ်စက္ကန့်တယ်ဖျားမျက်မှောက်တော့မှာကြာကြာနေတယ်နောက်ပိုင်းကျတော့ကျွန်တော်ပုံစံပြောင်းလိုက်တယ်ဘာဖြစ်လို့လဲဆိုတော့အရင်တုန်းကတော့တနာရီ2နာရီ3နာရီ4နာရီ5နာရီလာတယ်နောက်ပိုင်းတော့ကိုရော24နာရီရဲ့3 5နာရီကိုရောမဖဲ့ပေးခြင်း24နာရီစလုံးမှာအားလုံးကကိုရောပဲတချို့နာရီတွေကိုတော့တချို့ကိစ္စလေးတွေအတွက်ဖဲ့ပေးမယ်အဲပုံစံပြောင်းလိုက်ပြီအရင်တုန်းကတော့24နိုင်မှာဖះကိုနိုင်ပိုင်းနေဖဲ့ပြီးတာအခုကျအားလုံးကဖះဟာတခြားလူတွေအတွက်ခဏဖဲ့ပြီးတာပုံစံကိုပြောင်းပြန်ချိန်လိုက်တယ်တင့်ဘွားရဲ့တနေ့လုံး lifestyle ဟာကောင်းကင် lifestyle ပဲကျွန်တော်ဥပမာကျွန်တော်တရက်မှာတရားဟော3ခါဟောမယ်ထား4ခါဟောမယ်ထားကျွန်တော်ရဲ့တနေ့လုံးကဖះနဲ့အချိန်ယူခြင်းဟာတနေ့လုံးဖြစ်သွားပြီနေ့တိုင်းလူလူဟောမယ်နေ့တိုင်းလူလူသွားတော့မယ်ဆိုပိုတော်ဆိုးသေးတယ်ကျွန်တော်ဘိုင်းမှာဗာပြန်သိပါလေဆိုတော့ဩကျွန်တော်ကဘုရားသခင်ရဲ့ဖွင့်ပြခြင်းဘုရားသခင်နဲ့ဘုရားရဲ့အတန်ကြားခြင်းနေအားလုံးဒီဘုရားမျက်မှောက်တော်တွေမှာနေလိုက်တာဖြစ်သွားပြီအပြင်လောကလူနဲ့တွေ့ခြင်းစကားပြောခြင်းနေခြင်းကနိုင်ပိုင်းပဲရှိတော့တယ်အရင်တော့နိုင်ပိုင်းဘုရားကိုပေးတယ်ဒီမှာရှင်းညီကိုမောင်တို့မများဘုရားကိုမိနစ်ပိုင်းပဲပေးတယ်သူများဒီပြောင်းလဲပြီးတော့ငါဘွားကြီးတစ်ခုလုံးဘုရားမျက်မှောက်တော်မှာစိန်ပလိုက်တော့မယ်ငါဘုရားရဲ့ဘုန်းတော်ကြီးတစ်ခုလုံးတယ်ဆောင်နေသူလုပ်တော့မယ်အဲ့ဒီခါမှာသင်ဖျားနောက်ဆုံး higher prophetic knowledge ဖျားပေးမယ်အမြင့်ဆုံး prophetic knowledge အဲ့ဒါကြီးကဘာကြီးလဲဆိုလို့ရှိရင်အားလုံးသိနေတာပြောကျွန်တော်ဒါပေမဲ့ကျွန်တော်ကပေးနိုင်ပြီလားအခု24နာရီ24နာရီလုံးတော့ပေးဖို့ခက်ပါသေးတယ်เนาะအဲ့ဒါတော့ကောင်းကင်ရောက်ရင်တော့သင်တို့ပြောင်းသွားနိုင်မယ်ဗောနော်ဒါပေမဲ့လဲဒီမြေကြီးပေါ်မှာဖျားသခင်ကပေးခြင်းတယ်သူ့အတန်ကြားခြင်းအဲကြောင့်ဒီနေ့ပါဝင်တဲ့ညီကောင်မတော်တွေသင်တို့တက်တာမှာဖျားအတန်သင်တို့စကြရတော့မယ်ဖျားအတန်စကြဖို့အတွက်ဒီဒီနီလန်းနေရရှိတယ်အဲ့တိုင်းကျွန်တော်ပြင်ဆင်ရမယ်เนาะအဲ့ဒီတိုင်းကျွန်တော်သွားလာရမယ်ဖျားဖွင့်ပြလိုက်မယ်စကားပြောမယ်အဲကြောင့်နောက်ဆုံးတစ်ခုเนาะကျွန်တော်ဒါလေးကိုကျွန်တော်သွားခြင်းတယ်ကျွန်တော်လည်းဒီတမန်တော်ဝိထုကိုကြည့်ပြပါအခန်းကြီး2အငယ်စခွန်ပြန်ဖတ်မယ်เนาะဟောဘူးတော့ချက်ကနောင်ကာလ၌လူမျိုးတကာတို့ပေါ်သို့ငါ၏ဝိညာဉ်ကတွန်းလောင်းပြီသင်တို့သားသမီးတို့သည် prophet ညံနေခေါ်ရကြလိမ့်မည်အသက်ငယ်တော်သူတို့သည်လည်းဗျာဒိယူပိုင်အောင်လို့မြင်ကြလိမ့်မည်အသက်ကြီးတော်သူတို့သည်လည်းနမိတ်အိမ်မက်တို့ကိုမြင်ကြလိမ့်မည်ထိုကာလ၌လည်းငါဤအမှုကိုဆောင်ရွက်သောယောက်ျားမိန်းမတို့အပေါ်သို့ငါ၏ဝိညာဉ်ကိုငါတော်လောင်း၍သူတို့သည် prophet ညံနှင့်ဟောပြောရကြလိမ့်မည်အထက်မိုးကောင်းကင်၌အံ့ဖွယ်တော်အမှုအရာကို၎င်းအောက်ယံမြေကြီး၌သွေးမီးရှံမီးဂိုတိဟုသောပုပ်ပနမိတ်ကို၎င်းငါပြမည်ထာဝရဘုရား၏ထူးမြတ်သောနေကြီးမတိုင်မီနေသည်မှောင်မိုက်အတိဖြစ်လိမ့်မည်လာဒီလေတွေးဖြစ်လိမ့်မည်ဒီမှာမတွေးရလဲဆိုတော့ယောလာနှစ်28ရဲ့ prophecy ပါဒီကျမ်းပိုက်ကအတူတူပဲယောလာနှစ်28ဒီ Israel နိုင်ငံပြန်တီထောင်ပြီးတွန်းလောင်းမဲ့ generation ကိုပြောခြင်းဖြစ်တယ်ယောလာနှစ်28ဒီကျမ်းပိုက်ပေါ့အခုဒီကျမ်းပိုက်ကတမန်တော်နှစ်ဆက်ခွန်ပေါ့ဒီဟာကဖခင်ရဲ့ final outpouring လို့ခေါ်နောက်ဆုံးဝိညာဉ်တော်တောင်းလောင်းခြင်းသူနောက်ဆုံးဝိညာဉ်တော်တောင်းလောင်းခြင်းကဘယ်ခေတ်မှာရှိလဲအစ္စရေးနိုင်ငံပြန်ပြီးတော့ပေါ်ထွန်းလာပြီးနောက် generation အဲ့ဒီ generation ကဘာဖြစ်မလဲသင်တို့ဤသားသမီးတို့ဆိုတာအဲ့ generation ပြောတာအဲ့ generation နေဒီ prophet ညံနဲ့ဟောကြလိမ့်မယ်ဘာ generation လဲဆိုတော့အခု generation Israel က1948မှာနိုင်ငံပြန်ဖြစ်လာတယ်အဲ့ဒီ generation ကိုဘုရားသခင်ဟာဘာလို့မလဲပရောဖက်ညံကပြေးမယ်တဲ့ဒီခေတ်ဖြစ်တယ်အဲ့ဒီမှာဘာထပ်ဖြစ်မလဲဆိုတော့ဒီမှာဘာအဲ့ဒီ prophecy ကဘာနဲ့ပတ်သက်မှုရှိသေးလဲဆိုရင်အငယ်16မှာအထက်မိုးကောင်းကင်၌အံ့ဖွယ်တော့အရာတို့၎င်းတယ်အကောင်းကင်မှာလည်းပုပ်ပနမိတ်ဖြစ်မယ်တဲ့အောက်ရဲ့မြေကြီးမှာလည်းသွေးရဲ့မီးရှံရဲ့မီးကိုးတွေကိုအဲ့ပုပ်ပနမိတ်တွေဖြစ်နေတယ်အဲ့တော့မြေကြီးမှာလည်းကျွန်တော်တို့ဘေးဒဏ်တွေကိုကြားရလိမ့်မယ်ကောင်းကင်ရဲ့ပုပ်ပနမိတ်တွေကိုလည်းကြားရလိမ့်မယ်ကောင်းကင်လက္ခဏာတွေအဲ့ဒီလက္ခဏာတွေလည်းဖြစ်လိမ့်မယ်တဲ့အငယ်20မှာထာဝရဘုရားကြီးထူးမြတ်တဲ့နေကြီးမြောက်ပြီးနေဒီမောင်မိုက်အတိဖြစ်မယ်လာဒီအသွေးဖြစ်လိမ့်မယ်အဲ့ဒီကောင်းကင်လက္ခဏာနဲ့မြေကြီးလက္ခဏာတွေဖြစ်နေတဲ့ကာလဒီကာလမှာပဲဘာလဲရှိလဲဆိုတော့ final outpouring ဆိုလို့ဝင်တော့တောင်းလောင်းခြင်းရှိတယ်ကျွန်တော်တို့ရဲ့အခုဒီမြေကြီးပေါ်မှာရှိတဲ့ညီကောင်မောင်နှမတွေကျွန်တော်တို့ရဲ့နေရက်ကတော့ဘာနဲ့ပတ်သက်မှုရှိလဲဆိုတော့ဒီ final outpouring of holy spirit now so အချိန်ဝိညာဉ်တော်တောင်းလောင်းခြင်း
ဲ့ဒီနေနဲ့ကျွန်တော်တို့ကပတ်သက်မှုရှိတယ်။အဲ့ဒါဘေး generation လဲဆိုတော့လုံးဝမှတ်ထားပါကျွန်တော်တို့ generation ကိုပြောခြင်းဖြစ်တယ်။အဲ့ဒီ generation တွေအပေါ်မှာလာမဲ့တန်ရှင်းသောဝိညာဉ်တော်တောင်းခြင်းကအရင်ခေတ်ကထက်ပြော့မှာလားမပြော့ပါဘူး။အရင်ခေတ်ကထက်အားနည်းမှာလားမအားနည်းပါဘူး။အဲ့ဒီ generation တွေတရားဟောတဲ့အခါမှာ prophet ညံနေတော့တရားဟောကြလိမ့်မယ်။အဲ့တော့ဒီနေ့ဟာသင်နဲ့ကျွန်တော် Prophet ဆူဂျေဆုတွေလက်ခံရရှိရနေရဖြစ်တယ်။ Prophet ဘိတ်သိက်ခြင်းရရှိရနေရဖြစ်တယ်။ဒီကာလမှာကျွန်တော်စာငတ်မယ်။ကျွန်တော်ခုနပြောခဲ့တဲ့ပထမအချက်ကလေးနည်းနည်းကိုပြန်ပြောရအောင်။ပထမအချက်ဒီဖရာသခင်ဒီဘိတ်သိက်ဒီဆူဂျေဆုဒီဂျေဆုတော့ဒီဘိတ်သိက်နဲ့တွာလာနေတဲ့သူတွေကိုမျက်မြာကြည့်ဖို့လိုတယ်။နော်သူတို့ရဲ့နှုတ်ကပတ်တော်တွေကိုခံယူဖို့လိုတယ်။အမြဲပါဝင်ဖို့လိုတယ်။သူတို့ရဲ့ဒီနေ့အဲ့ဒီအရာတွေအားလုံးအမြဲတမ်း steady လုပ်နေဖို့လိုတယ်။ဘာလို့ဆိုဖိတ်သိချင်းဆိုတော့မြင်ရမယ်အေဒီရှေကဖိတ်သိလက်ကားရမှုအေဒီယာနောက်ကိုလိုက်ခဲ့တာအေဒီယာကိုတိချကြည့်ခဲ့တာနောက်ဆုံးမြင်ပြီးတော့အိတ်ဖိတ်သိကိုသူတောင်းတာအာမင်ဒုတိယတမျိုးကတော့ကျောင်းဘာလဲဆိုရင်လက်တင်ခြင်းမင်္ဂလာဖြစ်ပါတယ် impartation လက်တင်လိုက်လို့ရတယ်လက်တင်တဲ့အခါမှာတကူးဆက်သွားတယ်เนาะဒါကြောင့်ဘုရားရှင်သုံးတဲ့သူတွေရှေကလက်တင်ဆူတောင်းခံခြင်းဒါမှမဟုတ်လဲဆူတောင်းခံခြင်းတတိယအချက်ကတော့ကျွန်တော်ဒီညံရဖို့အတွက်နားလေတဖို့ပေါက်တဲ့ညံရဖို့တတိယတစ်ချက်ကတော့ဒါကတော့လက်တွေ့เนาะလက်တွေ့ practical လုပ်ခြင်းအဲ့ဒါတော့ဘုရားအတန်ကြိုင်းလက်တွေ့ချရေးတာတွေเนาะပြီးွားတဲ့အခါမှာလက်တွေ့ prophet ပြုတဲ့အရာတွေเนาะဘုရားဖော်ပြတဲ့လက်တွေ့ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းကြည့်တာတွေအဲ့ဒါဩလှမ်းကြည့်တော့မှပဲမှားလားမှန်လားကိုကြည့်ရတယ်ဩဟိုတခါပုံစံမျိုးစကားပြောတာအဲ့ဒါဘုရားပြောတာပဲသိသွားတော့တဲ့เนาะလှုပ်တဲ့အခါမှာဘုရားမလှုပ်နဲ့လို့ပြောတဲ့အခါမှာတင်ကနာခံလိုက်တယ်နောက်တစ်ခါလဲနာခံတယ်မှန်သွားတယ်နောက်တစ်ခါလဲမှန်သွားတယ်ဆိုတော့ကြာတော့တင်သဘောပါပဲ။အော်ဖခင်ကငါ့ကိုဒီလိုစကားပြောနေတာပဲ။တင်ကျွမ်းသွား။နံပါတ်၄အစင်ကတော့ဘာလို့အပ်လဲဆိုလို့ရှိရင်ကျွန်တော်ဆူတောင်းခြင်းလို့အပ်တယ်။ဖခင်သခင်ရဲ့နော်ဖခင်လူတွေရဲ့ဆူတောင်းပေးခြင်းတော်လည်းကောင်းကိုယ်တိုင်ဆူတောင်းတော်လည်းကောင်း။အဲ့ဒါကတော့အေဖက်ခန်းကြီးတင်ငယ်ဆက်ခွန်မှာပါတဲ့ဆူတောင်းတော်အချက်ဟူမူကငါတို့သခင်ယေရှုခရစ်ဖခင်ကြီးဖြစ်တော်မူသောဘုန်းကြီးတော်အဖခင်ပဲတော်ဒီကိုယ်တော်မြတ်ကိုတိခြင်းအလို့တိခြင်းအလို့။တင်တို့ရဲ့ညံမျက်စိကိုလင်းစေပါမည်အကြောင်းငါဆူတောင်းတယ်လေ။ညံမျက်စိကိုလင်းစေဖို့တဲ့။ဘာလဲဆိုတော့အဲ့ဒါကျွန်တော်တို့ရဲ့ညံမျက်စိပွင့်သွားဖို့အတွက်အဲ့ဒါကိုစူတောင်းလို့ရပါတယ်။နံပါတ်5အချက်ကတော့နောက်ဆုံးအဆင့်ဖြစ်တဲ့နောက်ဆုံးအမြင့်ဆုံးအဆင့်ဖြစ်တဲ့ကျွန်တော်တို့ဖျားမျက်မှောက်တော်ထဲမှာနေခြင်းအဖြစ်အဲ့ဒီဆုဂျေဇုဟာကျွန်တော်တို့ထဲမှာဆုဂျေဇုတစ်ခုအနေနဲ့လှမ်းတောင်းစရာမလိုတော့ပဲတဲ့ကျွန်တော်တို့ဟာစုံစုံလင်လင်နားလည်နေတာ။နောက်ဆိုလို့ရှိရင်သင်ဟာဆုဂျေဇုကြောင့်မဟုတ်တော့ပဲနဲ့ဖျားနဲ့အမြဲတမ်းအဆက်အသွယ်ရှိတဲ့ lifestyle နဲ့တင်သွားရင်ဖျားစကားပြောခြင်းဟာတင့်အတွက်စုကျေစုအရာမဟုတ်တော့ဘဲနဲ့ဖျားစကားပြောခြင်းဟာတင့်အတွက် new normal ဖြစ်သွားလိမ့်မယ်။အာမင်။တဘာဝလိုပဲပုံမှန်အတိုင်းပဲဘာလို့ဆိုဖျားစကားပြောတဲ့အချင်းဖြစ်သွားပြီ။ရှားတန်ကြားတတ်သွားရင်လွယ်လွယ်လေးပဲ။ဒါကြောင့်မလို့ကျွန်တော်အမေရိကန်မှာရှိတဲ့ဖျားသုံးတဲ့ဆရာနော်ရှောင်ဘိုးဆိုတာရှိတယ်။အချို့တွေပေါ့နော်။သူတို့ဟာဘယ်သွားသွားဘာလုပ်လုပ်လမ်းမှာပဲဖြစ်ဖြစ် TV ပဲကြည့်ကြည့်ကြည့်နေနေလဲဖရားတန်ချားတယ်တီဗီကြည့်နေနေလဲဆရာဂျယ်ရမီနဲ့ဆင်းနဲ့ကျွန်တော်စားတော့ဆိုင်သွားနေလဲစားတော့ဆိုင်မှာစားနေနေလဲ तू ကဟာဖရားကတော့မင်းကိုပြောဟာ तू ကစားရင်လဲပရောဖက်ပြုတော့ဟာလုပ်လဲပြုတော့တခါလေကြာရင်တို့ကပရောဖက်ပြုနေတာလားစကားပြောနေရလားတော့ကောင်းကောင်းတေချာသတိထားနားထောင်ရတယ်တခါလေကြာရင်တို့ပြောနေတဲ့စကားတွေကပရောဖက်စီတွေဖြစ်တယ်ပြောနေတာရေဒီတိုင်းထိုင်နေနေထိုင်ပြောနေတာကပရောဖက်စီဖြစ်တယ်နော်ဒီကျွန်တော်ရဲ့ဒီအနာရောဂါငြိမ်းချမ်း healing စာအုပ်မထွက်ခင်ဆိုလို့ရှိရင်လဲပရောဖက်ပြုhealing manual စာအုပ်တွေထွက်လာမယ်။သူပြောတဲ့အတိုင်းပဲကျွန်တော်အနာရောဂါငြိမ်းချမ်းဘယ်လိုလုပ်ရမလဲဆိုတော့လက်တွေ့တင်ကြရေးစာအုပ်ထွက်လာ။နောက်ဒါဘာလဲဆိုလို့ရှိရင် prophet ရာနောက်ဆိုလို့ရှိရင် normal ဖြစ်သွား။နောက်ကျွန်တော်လှုပ်ယူတာလည်းမဟုတ်တော့ဘူး။ကိုရောဖွင့်ပြပါဖွင့်ပြ။မျက်လုံးတွေမိတ်ချိန်မိတ်ပြီးတော့ဖျားပါဖွင့်ပြပေါ့။မျက်လုံးကြီးဖွင့်ပြီးပြုပြင်ပြင်းဖွင့်နေပြီးတော့ထမင်းထိုင်စားနေတယ်ဖျားအတန်တင်ကြလိမ့်မယ်။ဖျားရှင်ကဘယ်လိုစကားပြောလဲသင်နားလည်ပါလိမ့်မယ်။ hallelujah ။ amen ။နောက်တင့်ရောဖျားရှင်ကနောက် lifestyle ပေါ့နော်။prophet တောင်မှနောက်ဆုံးပေါ့ prophet ပြော modern prophet တွေပေါ့နော်ဟာရရင်ပဲပေတရုလိုမျိုးဟိုးခေါင်းမိုးပေါ်မှာအမိုးပေါ်မှာလက်ဆုတောင်းပြီးတော့စာရီရှောင်းပြီးတော့အရှင်ကြားတော့မှခြုံတယ်ကဲသူယူပိုင်ဝင်ကြလာပြီးနာမျိုးမဟုတ်တကယ်ဘာဖြစ်နေလဲဆိုတော့စာမရှောင်နေတဲ့အချိန်တောင်မှအဲ့လိုပြောလို့အစာမရှောင်အချင်းဖြတ်တာမျိုးပြောချင်တာမဟုတ်နော်ကျွန်တော်ကိုယ်တိုင်လည်းရှောင်ပါမနေ့ပြန်ဆိုလို့အစာပြန်ရှောင်ဘာလဲဆိုလို့ရှိရင်ဟို lifestyle ဖြစ်တယ်လှုပ်ယူတာမဟုတ်တော့ဘုရားအတန်ကြားခြင်းဆိုတာနောက်ဆုံးသောကာလမှာလေဒီ generation เนี่ยဖျားတန်ကြမယ်လို့ပြောတဲ့ခါသင်တို့ဤသားသမီးတို့ဒီဆိုတော့ကျွန်တော်ထင်တယ်အားလုံးတော့အရန်ကြီးကိုအစာရှောင်ပြီးချိန်ပေးပြီးတော့24 hour ထိုင်ဆူတောင်းနေမယ်လို့ကျွန်တော်မထင်ဘူး
သူတို့ဖျားနဲ့အဆက်အသွယ်ရှိတာသူတို့ရဲ့ lifestyle တခုလို့ပြောကာမောင်းရင်လည်းဖျားကြီးကောင်းမြတ်ခြင်းတွေပြောဖျားနဲ့အမြဲတမ်းဆက်သွယ်နေ hallelujah ဟာကားစီးလို့ရှိရင်ဒါဖျားရှင်ကောင်းမြတ်တယ် hallelujah ဒီနေရာမှာဖျားရှင်အတူရှိတယ်ဖျားရှင်ကိုရောချီးမွမ်းတယ်ကိုရောကိုးကွယ်တယ်ဖျားအမြဲတမ်းဖျားနဲ့ဆက်သွယ်နေအဲ့ဒီ lifestyle တခုနဲ့တင်သွားရမယ်ဆိုင်သွားမယ်ဆိုင်ထိုင်နေတယ်ဖျားရှင်ကောင်းမြတ်တယ်ဖျားအမြဲတမ်းပေါ်လူကအဲ့လိုမျိုးပေါ်လူတို့ကဖျားထောင်ကြတယ်ကွာအရိုက်ခံတာရတယ်ခဏနေကြဖျားကောင်းပြတယ်အဲ့တော့ထောင်လို့မခံစားရဘူးဘယ်နှရရောက်ပေါ်လူကပေါ်လူများတော့ကျွန်တော်အံ့ဩတယ်ဘာမှသူထောင်ကြလဲဆိုလို့ရှိရင်တရက်မှာပေါ်လူကဘာမှသူထောင်ကြလဲဆိုတော့ယောမမှာသူထောင်ကြယောမမှာထောင်ကြတဲ့ကာလမှာသူစားဆောင်နေအများကြီးရေးယောမမှာသူထောင်ကြရခြင်းအေဖတ်ဩဝါဒစာရေးတယ်ဖိလိပ္ပိဩဝါဒစာရေးတယ်ကောလောသဲဩဝါဒစာရေးတယ်ဖိလိမုန်သူရေးတယ်သူအများကြီးရေးတယ်ဩဝါဒစာဆောင်နေသူအများကြီးသူရေးပလိုက်တယ်ယောမမှာရှိတဲ့ချိန်အဲ့ဒီလိုသူရေးတဲ့ချိန်သူဘာပြောလဲဆိုတော့ငါတဲ့အေးဝင်ကလေးတရားကြောင်းနဲ့ငါတဲ့အခုချိန်မှာအချင်းချခံတာတွေတန်ကျိုးနဲ့ချီတောင်ခံတဲ့ချိန်မှာငါအေးဝင်ကလေးတရားကိုရင်းစားဟောမိကြောင်းငါဖို့လဲဆူတောင်းကြလို့ဟာသူကကြည့်အောင်ရောက်နေတဲ့နေရာတော့ထောင်လို့မခံစားဘူးအေးဝင်ကလေးခေါ်ဖို့ဆူတောင်းပေးအောင်နဲ့တယ်လီဖုန်းလေးနဲ့အင်တာနက် Wi-Fi လေးကောင်းလို့စာအလွယ်လွယ်တူပို့လို့ရတဲ့နေရာမဟုတ်ဘူးစာမနေရေးပြီးအိစာဘယ်နဲ့ရက်နေမှာဟိုသူပို့ချင်တဲ့သူရှိရောက်မှန်းတော့မသိနိုင်ဘူးအဲ့လိုနေရာအထီတော်စူတောင်းခံချက်လန်းတင်တယ်ဘာခံစားရလဲရောက်တဲ့နေရာမှာဖះเจ้าသူပြောမယ်ရောက်တဲ့နေရာမှာဖះရှင်ကောင်းမြတ်တယ်ဒါပဲဟာကြောင့်မလို့သူ့နှိပ်စက်တဲ့ယောမထောင်မူကြီးကို तू ဘာလုပ်လဲထောင်မူကြီးကိုတော့မှသူတားပြီးနေပါဦးနဲ့အေးဝင်ကြီးခေါ်ပလိုက်တယ်မင်းယုံကြည်မင်းနဲ့မင်းမိသားစုတွေကဲနေကြရမယ်ဆိုမိသားစုတွေပါတခါလေးခေါ်ပလိုက်တယ်အကုန်လုံးပြောင်းလဲကုန်ရင်းနေချင်းနေပေးပလိုက်တယ်ကြည့်အောင်ထောင်ကြတာတော့မှထောင်ကနေလွတ်တာတော့မှထွက်ပြေးဖို့အခွင့်ရေးရတယ်။ဒါပေမဲ့ထောက်မပြေးဘူးအေးဝင်ကလေးကဟောသေးတယ်။ပြန်ဖန်းခိုင်းရင်ဘယ်လိုလုပ်လဲ။သူကအရေးမရေးဘူးမလို့ဂီယူမဆိုင်။ထွက်လည်းမပြေးဘူး။ဖျားကောင်းမြတ်တယ်။ lifestyle ဖြစ်သွားပြီပေါ်လူက။ဘယ်ရောက်ရောက်ကိုဖျားရှင်ကောင်းမြတ်တယ်။ဖျားရှင်ကောင်းမြတ်တယ်။ lifestyle ဖြစ်သွားတယ်။သင်ဘဝကိုကောင်းကင်နဲ့ပဲပုံစံမျိုးနဲ့တွားချင်ရင်သင်ကိုယ်သင်ဖျားနဲ့အနည်းဆုံးမှနေနေတဲ့သူတယောက်ကဲသူအသက်ရှင်ပါ။အာမင်ဖျားနဲ့အနည်းဆုံးမှနေတဲ့သူတယောက်ကဲသူအသက်ရှင်တဲ့အခါမှာသင်မတန့်ရှင်းတာတွေသင်ဆုံးပြစ်လာမယ်။ဟာလေလုယာ။ဖျားမကြိုက်တာတွေသင်ဆုံးပြစ်လာမယ်။အာမင်။အမြဲတမ်းမှဖြစ်နေမယ်ဖျားနဲ့ပဲအဆက်အသွယ်။လူတွေနဲ့တွေ့နေဖျားဆိုတာမပိုင်မပြီးတော့။ကျွန်တော်အရင်တုန်းကကျွန်တော်ရဲ့ဒီ7တန်းကျောင်းသားဘုရားပြီးသွားတဲ့အချိန်ပေါ့။ကျွန်တော်စင်ကူနိုင်ငံမှာကျွန်တော်ရောက်နေတဲ့အချိန်မှာတော့အဲ့ဒီတုန်းကဒီကျွန်တော်စတွေ့တဲ့မိသားစုတွေပေါ့နော်အမှုတော်ဆောင်တွေရောညီကြီးကိုမောင်နှမတွေရောယုံကြည်သူတွေကျွန်တော်ကတခါမှကျွန်တော်ဘုရားမှာဒီ7တန်းအထိဆိုတာဖရားဆိုတာကျွန်တော်မကြားဘူးဖရားသခင်အကြောင်းအဲ့လောက်ပြောတာကျွန်တော်ကြားဘူးဖရားကြောင်းသွားမှသာအဲ့ဒါတော့မှကျွန်တော်ကဟိုကရင်ဖရားကြောင်းတွေပါရောက်သွားကျွန်တော်တလုံးမှနားမလဲနားမလဲတော့ကျွန်တော်ကေတင်ချင်းအကြောင်းတွေကျွန်တော်ကိုလည်းဘူးမှမပြောပြဘူးတစ်ချိန်လုံးအဲ့လိုဖရားကောင်းမြတ်တယ်လို့လည်းပြောတာမျိုးကျွန်တော်သွားတဲ့နေရာမှာမပြောကြဘူးအဲ့ဒါနဲ့ကျွန်တော်ကအဲ့ဒီရောက်တော့လေအဲ့ဒီရကြတော့ညီကောင်မောင်တို့တွေကတွေ့တာနဲ့ဟာဖျားရှင်ဖျားရှင်ဆိုကျွန်တော်နေရတာတွေခတ်လာကျွန်တော်ဘုရားမှာသူတို့ကဖျားကြီးပဲတခြင်းလို့ပြောကိုကအပြစ်သားကြီးလို့ဖြစ်နော်ကိုတယောက်တည်းအပြစ်သားကြီးလို့ဖြစ်ပြီးတော့သူကဖျားပဲကားစီးရင်လည်းကားပေါ်မှာဖျားပဲလို့မနဲ့မိုးလင်းလည်းဖျားရှင်ကိုမယ်လို့ညအိမ်ကနေလည်းဖျားရှင်ကိုမယ်လို့ဟာတနေ့လုံးဖျားရှင်ကိုမယ်လို့တော့ကိုကကိုကတိတ်ပြီးတော့မပေါ့ပါတော့နေရတာဟာငါဒီနေ့ညီကောင်မောင်တို့အဲ့ဒီကနေကျွန်တော်ပြောင်းလဲသွားတာကျွန်တော်အဲ့ဒီကနေပြောင်းလဲရင်အခုကကျွန်တော်လူတွေကတော့ပြန်ပြီး extreme ဖြစ်တယ်လို့ပြန်မြင်လာတာအမေကျွန်တော်ကိုကျွန်တော်ကအားဝမရသေးတာအမေရှေ့ရှေ့ညီကောင်တော်မများတင်ရောက်တဲ့နေရာတိုင်းမှာဖျားချောင်းပြောရောက်တဲ့နေရာတိုင်းမှာဖျားရှင်ဖျားရှင်ကောင်းမြတ်တယ်ဖျားရှင်ကြာလို့ရှိရင်လူတွေဟာအဲ့ဖျားရဲ့ဘုံတော်ခံစားလာလိမ့်မယ်အဲ့ဒီဘုံတော်ရဲ့ effect ကကူးဆက်သွားလိမ့်မယ်လူတွေကအားဝပြောင်းလဲကြလိမ့်မယ် hallelujah amen amen ဒါကြောင့်ဘာလို့မလဲဒီနေ့ဆက်ပြီးတော့ဖျားနဲ့တွာလာခြင်းဆိုတာဟာတဲ့တနအီဆူတောင်းမယ်လို့ယူရမျိုးမဟုတ်တော့ဘူးမချားမလက်ဆူတောင်းပတနာပြုခြင်းလိုမျိုးကျွန်တော်တို့အချိန်တိုင်းဟာဆူတောင်းတယ်အချိန်တိုင်းဟာဖျားနဲ့ဆက်သွဲတယ်အချိန်တိုင်းဟာသူနဲ့မိသားစုဖွဲ့တယ်အာမင်လောက်ကြီးချီပြီးတော့ဒူးကြီးထောက်လိုက်တော့မှဆဆူတောင်းတာမျိုးမဟုတ်ဘူးအဲ့ဒီမှာဘာဖြစ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ရောက်တဲ့နေရာတိုင်းထိုင်နေဟာဖျားရှင်ကောင်းမြတ်တယ်ဖျားရှင်ကိုရောသိကောင်းမြတ်တယ်ဖျားဖြစ်တယ်ကျွန်တော်တို့အချိန်တိုင်းမှာဖျားရှင်ကောင်းမြတ်ခြင်းကိုအမြဲတမ်းနှုတ်ကဝန်ခံပြောဆိုကြွေးကြော်ဆူတောင်းဖျားနဲ့အမြဲတမ်းဆက်သွဲနေတဲ့lifestyle တွေကိုအားလုံးပဲကူးပြောင်းလာရအောင်လို့ရောက်တိုင်းအားပေးခြင်းနဲ့ hallelujah အားလုံးပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေ။